ဒီနေ့လည်းဂါလိနဓမ္မသဝနာမင်္ဂလာအကြောင်းဆက်ခေါ်ကြစို့နော်။ဤမိခောဘိခဝေသတ္တရောကာလသမ္မာဘာဝိယမနာသမ္မာအနုပရိဝတိယမနာအနုပုဗ္ဗေနအသဝနာခယံပပိတိဘိခဝေစေတယံတို့ဤမိခောသတ္တရောကာလဤလင်းမျိုးကုန်သောအချိန်ကာကာလတို့ကိုသမ္မာကောင်းမွန်မင်္ဂဆဘာဝိယမနာပွားများအကုန်သမ္မာဘာဝိယမနာကောင်းမွန်မင်္ဂစွာပေါ်များအထုအကုန်သည်ဖြစ်သောသမ္မာအနုပရိဝတိယမနာကောင်းမွန်မင်္ဂစွာတပြောင်းပြန်ပြန်ထက်ခါထက်ခါလက်ပါစင်ញင်သုံးသာရှုပွားအကုန်သည်ဖြစ်သောအနုဘုဗေနအစဉ်သည်ဖြင့်အာသဝနခယံအာသောတရားလေးပါတို့၏ကုန်ရာဖြစ်သောရထမေရထဖို့သောပပိတိရောက်စီတတ်ကြပါပေကုန်၏သင်တင်လျောက်ပတ်တဲ့အချိန်ခါမှတရားတော်ကိုနာယူခြင်းသင်္တင်လျောက်ပတ်တဲ့အချင်းကမ္မတရားတော်ကိုဆွနေခြင်းသင်္တင်လျောက်ပတ်တဲ့အချင်းကမ္မအတိတ်တကပိစုပန်ဣဇာဒဗိဒဩဒရိကဒုက္ခမဟိနပဏိဒဒုရသန္တိကလို့ခေါ်ဆိုအပ်တဲ့၁၁မျိုးသောအချင်းအဖြစ်ဒီနည်းနဲ့ခန္ဓာ၅ပါးယုံနာဓမ္မသင်္ခါရတရားတွေကိုမမ္မတနဉာဏ်လို့ခေါ်ဆိုအပ်တဲ့ဉာဏ်ဖြင့်ဝိပဿနာရှုပွားသုံးသပ်ခြင်းသင်္တင်လျောက်ပတ်တဲ့အချင်းကမ္မဥရိယပညာအစရှိတဲ့အထက်ပိုင်းဝိပဿနာဘာဝနာကမ္မထံတွေကိုစီပြန်ပွားများအထောက်ခြင်းဒီလေးမျိုးသောအချိန်ခါကာလတွေကိုကောင်းမွန်မှန်ကန်စွာပွားများအပ်ထုတ်ခဲ့မယ်ဆိုရင်တပြောင်းပြန်ပြန်ထက်ခါထက်ခါကောင်းမွန်မှန်ကန်စွာမှီဝဲရှိကကျင့်စားခဲ့မယ်ဆိုရင်အစဉ်အတိုင်းအာသောတရားတလေးပါတို့ရဲ့ကုံရဖြစ်တဲ့အရတ္တမေအရတ္တပုဂ္ဂိုလ်ရောက်ရှိနေနိုင်ပါတယ်ဆိုပြီးတော့မြတ်စွာဘုရားဟောထားတယ်နော်အလားတူပဲနောက်ထပ်ဓမ္မသဝနတုတ်တန်ဆိုပြီးတုတ်တန်လေးတစ်ခုပိစင်ဂုတ်တရပါဠိတော်မှာမြတ်စွာဘုရားဟောကြားထားတော်မူပါတယ်။ပင်စီမေဘိခဝေအာနိသန္တဓမ္မသဝနေဘိခဝေခြေတယံတို့ဓမ္မသဝနေတရားတော်ကိုနာယူခြင်း၌အာနိသန္တအကျိုးအာနိသန္တတို့သည်ကဤမေပင်စဤငါးမျိုးတို့ပါသည်တရားတော်ကိုနာကြခြင်း၌အကျိုးတရားငါးမျိုးရှိတယ်။ဘာအကျိုးတရားတွေလဲ။အတုတံသူနာတိသူတံပရိယောဓဗိတိကင်ခဝိတရတိဒိဋ္ဌိဥဇုံကရောတိစိတ်ဓမ္မတပတိတိအတုတံမဇ္ဈနာဘုဒ္ဓေတရားသူတရားမြတ်ကိုသူနာတိဇာနာယဤသူတံဇာနာပြီတဲ့တရားကိုလည်းပဲပရိယောဓဗိတိအတိညာတန်ရှင်းစေဤကင်ခံယုံမခြင်းဝိသေကိစ္စတရားကိုလည်းဝိတရတိကြော်လလွန်မြောက်၍သွားနိုင်ဤဒိဋ္ဌိသမ္မာဒိဋ္ဌိဉာဏ်ပညာကိုဥဇုံဖြောင်းမစွာကရောတိပြုလုံးနိုင်ဤအတ္တထောတရားနာနေတဲ့ပုဂ္ဂိုလ်ဤစိတ်ဓာတ်စိတ်ဒီပတိတေတိကျင်လင်း၍လာတတ်ပေ၏တရားနာခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရား၅ပါးမြတ်စွာဘုရားဟောထားတယ်နံပါတ်၁မကြဘူးတဲ့တရားတွေကိုကြားနာရတယ်နံပါတ်၂ကြားနာပြီးတဲ့တရားတွေကိုလည်းအသိဉာဏ်တန်ရှင်းစင်ကြယ်စေတတ်တယ်နံပါတ်၃မိမိတဏ္ဍာမဖြစ်ပေါ်နေတဲ့ယုံမှခြင်းဝိသေကိစ္စတရားတွေကိုကြော်လွန်လွန်မြောက်ပြီးတော့သွားနိုင်တယ်။နံပါတ်၄သမ္မာဒိဋ္ဌိဉာဏ်ပညာကိုဖြောင့်မှတ်ဖြောင့်မှန်သွားအောင်ပြုလုပ်နိုင်တယ်။နံပါတ်၅တရားနာနေတဲ့ထိုပုဂ္ဂိုလ်ရဲ့စိတ်ဓာတ်ကြီးကျင်းလင်လာတတ်တယ်။ပေါင်းလိုက်တော့အကျိုးဘယ်နှပါလဲ၅ပါးဒီအကျိုးလေးတွေကတရားနာလို့ရရှိတယ်ဆိုရင်တခါတရားပေါ့လေဒါတော့သိတဲ့လျှောက်ပတ်တဲ့အခါလို့ပြောပါတယ်နော်။တရားနာရကောင်းတယ်ဆိုပြီးတော့24နာရီကာလပတ်လုံးအမြဲနာနေရမယ်လို့ပြောတာတော့မဟုတ်ပါဘူး။ကာလိနဓမ္မသဝနသင်္တင်လျောက်ပတ်တဲ့အချိန်ကမှတရားတော်ကိုနာယူခြင်းဒီအကျိုးရှိတယ်။မင်္ဂလာတစ်ခုဖြစ်တယ်လို့ဒီလိုဘုရားဟောထားတယ်။အဲ့ဒီထဲမှာဒိဋ္ဌိဥဇုံကရောတိမာမာဒိဋ္ဌိဉာဏ်ပညာတွေကိုဖြောင့်မှန်အောင်ပြုလုပ်ပေးနိုင်တယ်ဆိုအားရှိတယ်ဒီတရားတော်မှာ။ဘယ်တရားလဲလို့မေးတော့ဘုရားရှင်ရဲ့တရားကိုပြောတာပါနော်။စိတ္တမတ္တပတိတေတိတရားနာနေတဲ့ထိုပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဒီဟာတရားနာလိုက်ခြင်းဒီဟုသောအကြောင်းကြောင့်ကြည်လင်သွားတတ်တယ်။ဒါရီဟာအလွန်တန်ဖိုးရှိတဲ့အကျိုးတရားတွေပါ။အဲဒီတော့ဒီအကျိုးတရားလေးနဲ့ပတ်သက်ပြီးတော့ဒီညစိတ်ဓာတ်ကလေးတွေကြည်လင်သွားဖို့အပိုင်းနဲ့ပတ်သက်ပြီးမုံဓမ္မင်းရဲ့အကြောင်းလေးကိုဘုန်းကြီးဒီညဟောဖို့ရည်ရွယ်ထားပါတယ်ရွေးချယ်ထားတယ်နော်။တချိန်မှာဦးဇင်းတို့သာသနာတော်မှာယန္တအရှင်မြတ်တပတ်အဖြစ်အတိမှအပြုခံတော်မူရတဲ့အရှင်နာရဏမထေရကပါဠိပိပုတ်ပြီးကုတ်ကုဒါရမခေါ်တဲ့ကျောင်းထိုင်မှာတရင်တုံစံနေတော်မူခဲ့ဖြစ်ပါတယ်။ထိုအချိန်ကမှမုံဓမင်းကလည်းသူကအလွန်ချစ်မြတ်လို့နေတဲ့ဗတ္တံဆိုတဲ့မိဖုရားတအုပ်သူ့မှာရှိနေတယ်။သ
ရှင်းနေတော့ဒီဘက်တယ်ဆိုတဲ့မိဖုရားတအုပ်ကတနေ့ကွယ်လွန်သွားတယ်။သူအလွန်ချင်းမြတ်လို့နေတဲ့မိဖုရားတအုပ်ကွယ်လွန်သွားပြီ။ကွယ်လွန်သွားလိုက်တဲ့အချိန်ကကြတော့ဘာဖြစ်တယ်။သောဘဒ္ဒယတေဝိယကာလင်္ကတယပိယယမနဘယနေဝနာယတိနဝိလိမ္ပတိနဘဒ္ဒဘုံဇတိနကမ္မတံပယောဇတိရတိတိဝဘဒ္ဒယတေဝိယတရိရေအိဇောမုသိတောသောထမုန်ဓမင်းတိပိယယချင်းမြတ်လို့အပ်တော်မနဘယစေနလုံးကိုတို့ပါစေတတ်သောဘဒ္ဒယတေဝိယဘဒ္ဒမိဗျာကြီးတိကာလင်္ကတယကွယ်လွန်၍သွားခဲ့သည်ရှိသောနေဝနာယတိရေလည်းမချိုးပေနဝိလိမ္ပတိဖိလိမ္ရင်စင်မှုလည်းမရှိပေနဗ္ဗတံဘုဇတိထမင်းလည်းမစားပေနကမ္မန္တံမယောဇေတိလုပ်ငန်းကိစ္စရတို့ကိုလည်းကြိုးစားအထောက်မှုမရှိပေရတ္တိညောနိငင်တို့ကလာပတ်လုံးဗဒ္ဒယဒေဝိယဗဒ္ဒမိယဤတိတိအလောင်းကောင်အာယုံ၌ဣဇောမုစီတောဒုဝိမိန်မောနိမျော၍နေပေ၏ဗဒ္ဒမိယကြီးကသူအလွန်ချစ်မြတ်လို့တော့အလွန်ချစ်မြတ်လို့နေတဲ့ဒီဗဒ္ဒမိယကွယ်လွန်သွားတဲ့အချိန်ခါမှာရေလည်းမချိုးတော့ဘူးဒီလိမ်ပြင်းစင်မှုတွေလည်းဘာမှမလုပ်တော့ဘူးထမင်းလည်းမစားတော့ဘူးမင်းမှုကိစ္စအဝဝတွေကိုလည်းဘာမှမဆောင်ရွက်တော့ဘူးနေရောညင်ရောအချိန်ရှိသမျှကာလဘလုံးဗဒ္ဒမိယရဲ့အလောင်းကောင်ဆိုတဲ့အယုံအပေါ်၌မေ့မျောနစ်မြုပ်ပြီးတော့မျိုးမတက်ဆွဲနံနေတဲ့စိတ်ဓာတ်ဖြင့်နေထိုင်နေတယ်နော်အရင်ခံကြတော့မုံနာမင်းကြီးကဘာလုပ်တလဲပြီးပြည်ကလုံးခေါ်ဆိုအပ်တဲ့ရွှေရိုက်ဆိုးကိုသူကပြောတယ်အချင်းပြည်ကဗန္ဓာဒေဝီရဲ့ဗန္ဓာမိဖုရားရဲ့အလောင်းကောင်ကိုတန်ဖြင့်ပြီးနေတဲ့တန်ဖြင့်ပြစ်လုံထားတဲ့ခေါင်းစခြင်းထဲမှာထည့်ပါထည့်ပြီးတဲ့အချိန်ကမှတခြားတန်ဖြင့်ပြစ်လုံထားတဲ့စခြင်းတစ်ခုအဖုံးတစ်ခုဖြင့်ဒီခေါင်းကိုပိတ်ထားပါပိတ်ထားပြီးတဲ့အချိန်ခါကျတော့အဲဒီအထဲကိုစီးရီအပြစ်လောင်းထည့်ထားပါလောင်းထည့်ထားလိုက်တဲ့အတွက်ဘာလုပ်မလဲဒီဘက်ကရဲ့အလောင်းကောင်ဆိုတဲ့အာယုံကိုတို့ကြားချင်းစွာမြင်နေအောင်ပြုလုပ်ပေးပါဆိုပြီးတော့သူကတောင်းဆိုတယ်တောင်းဆိုလိုက်တဲ့အချိန်ခါမှာရွှေရည်စိုးဖြစ်တဲ့မိဟကကလည်းသူ့ရဲ့တောင်းဆိုချက်အတိုင်းအလုံးစီမံပေးပါလေနော်စီမံပေးလိုက်တဲ့အချိန်ခါကျတော့သူအလိုရှိတဲ့အချိန်ခါမှာဒီခေါင်းကြီးကိုဖွင့်ဖွင့်ပြီးတော့အမြဲတမ်းကြည့်တယ်ဗန္ဓာရဲ့အလောင်းကစီစဉ်ထားတယ်အဲဒီလိုပဲမစမ်းမတော့မပြီးမလိမ့်မပြင်းမစင်မဲနဲ့နိညင်တို့ကလည်းဘလုံးဒီအလောင်းကောင်ဆိုတဲ့အာယုံမှနိမ့်မြုပ်ပြီးတော့မြုံမတက်ဆွဲလန်းနေတဲ့အချိန်ရွှေလိုက်စိုးဖြစ်တဲ့မိရကစဉ်းစားပြီဒီမုန်းနမင်းကြီးရဲ့မိဖုရားကတော့အလွန်ချစ်မြတ်လို့နေတဲ့မိဖုရားကတော့ကွယ်လွန်သွားတာမှန်တယ်ဒါပေမဲ့ဒီဗန္ဓာမိဖုရားကွယ်လွန်သွားတဲ့အတွက်ကြောင့်ဒီမုန်းနမင်းကရေးလဲမချုပ်ပြီးလိမ့်ပြင်းစင်မှုလည်းမရှိသမင်းလည်းမစားမလုံးမလည်းမလုံးဖက်နဲ့နိမ့်မြင့်တို့ကလည်းပလုံးဗဒ္ဒမိဖုရားရဲ့အလောင်းကောင်ဆိုတဲ့အာယုံမှာမျိုးမတက်ဆွဲလန်းပြီးတော့မိမျောပြီးနိမ့်မြုံနေတယ်။ကဲဒီလိုဖြစ်နေခဲ့မယ်ဆိုလို့ရှိရင်အဘယ်မြင်ရှိသောသမဏကိုယ်တော်၎င်းဗြဟ္မဏကိုယ်တော်၎င်းချင်းကခဲ့မယ်။ထိုသမဏဗြဟ္မဏကလည်းမုံဓမ္မရဲ့တန်ဓမ္မဖြစ်ပေါ်နေတဲ့သောကတိဟူသောမြားညောင်ကိုနှုတ်ပင်နှိမ်တဲ့စွမ်းအားရှိနေတဲ့တရားတော်ကိုဟောကြားမယ်ဆိုရင်ကောင်းထိုင်ပါမလဲ။ဘယ်ပုဂ္ဂိုလ်တို့ချင်းကြရမလဲ။ဒီလိုသူကစဉ်းစားနော်။စဉ်းစားလိုက်တဲ့အချိန်ကကြတော့သူကဘယ်ပုဂ္ဂိုလ်ကိုသွားတွေ့လဲလို့မေးတော့အရှင်နာရဏမထေရကိုသူကသွားတွေ့တယ်။အရှင်နာရဏမထေရကဒုချင်းကမ္မပါဠိတိပုတ်မြို့တော်မှာတည်ရှိနေတဲ့ပုဂ္ဂုတ္တရာမအကြောင်းတည်းမှာသတင်းသုံးနေတော်မူပါရဲ့။ဒုချင်းကမ္မမုန်းဒီပိဟကကဒီအရှင်နာရဏမထေရကိုဘာကြောင့်ရွေးချယ်ရတယ်လို့မေးရင်တော့အရှင်နာရဏမထေရရဲ့ဂုဏ်သတင်းတွေကပြန့်နှံ့နေတယ်။ကျော်စောသတင်းတွေကမဆန့်ဘဝပြန့်နှံ့ပြီးတက်နေတယ်။ဘယ်လိုကျော်စောသတင်းတွေလဲ။အရှင်နာရဏမထေရီပညာရှိသရဂေါတူဖြစ်တယ်။စွန့်အင်းနဲ့ပြေဝနေတဲ့သရဂေါတူဖြစ်တယ်။ပညာရှိတဲ့အကြမြင့်ဘုဒ္ဓတရားတွေများတယ်။ဆန်းကျယ်တဲ့တရားစကားတွေကိုလည်းဟောကြားပြတာဆုံးဆုံးမှတက်တယ်။ကောင်းမွန်မှန်ကန်တဲ့ဉာဏ်ပရိပန်နေတယ်ပြည့်စုံတဲ့အသက်ရွယ်အားဖြင့်လည်းကျင်းတဲ့သူတော်ကောင်းဖြစ်တဲ့ယန္တာအရှင်မြတ်လည်းဖြစ်တဲ့စသည်ဖြင့်ဒီလိုဂုံတရင်းတွေကမဆန့်ဖွဲ့ပြန့်နှံ့လက်အောင်သူကကြားနေရတယ်။ကြားနေရတဲ့အချိန်ကကြတော့အငယ်ရမြဒီမုံနာမင်းဟာအရှင်နာရဏမထေရတော်ကိုသွားပြီးချင်းကခက်မယ်၊စိတ်ကခက်မယ်ဆိုရင်အရှင်နာရဏမထေရဟောကြားပြတာဆိုဆုံးပါနဲ့လောကဘယ်စွန့်နိုင်ကြောင်းဖြစ်တဲ့တရားကောင်းကိုလည်းကြားနာခဲ့မယ်ဆိုလို့ရှိရင်ကောင်းလေစွာသူကဒီလိုစဉ်းစား
အဲဒီလိုစဉ်းစားပြီးတဲ့အချိန်ခါကျတော့မလုပ်တယ်လေမုံဓမင်းထံသူကချင်းကတယ်ချင်းကပြီးတော့အရှင်နရတမထေရဲ့ဂုံကျေးဇူးတွေကိုသူကကြီးမားစွာပြောကြပါတယ်။ဒါကြောင့်အရှင်နရတမထေထံသူချင်းကပြီးတော့တရားနာယူခဲ့မယ်ဆိုလို့ရှိရင်တော့အရှင်မင်းမြတ်ထံမှာဖြစ်ပေါ်နေတဲ့သောကတိဟုသောမြောင်ဇူးဝင်နေတဲ့မြောင်ကြီးကိုမြောင်ကြီးကိုနှုတ်ပဲကောင်းနှုတ်ပဲနိုင်ပါလိမ့်မယ်ဆိုပြီးတော့တင်းပြတစ်ယောက်ထားအဲဒီအချိန်ခါမှာမုံဓမင်းကြီးကလည်းသဘောတူညီလိုက်ပါတယ်သဘောတူညီလိုက်တဲ့အချိန်ခါကျတော့ပိဟကရွှေတိုင်စိုးကမလုပ်တည်းအရှင်နရတမထေရ်ချင်းကပြီးတော့အကျိုးကြောင့်တင်းပြလျောက်ထားတယ်။ဘာဖြစ်လို့တင်းပြလျောက်ထားရလဲလို့မေးတော့မုံဓမင်းကလည်းသူ့ကိုပြောတယ်ကဲတို့တိုင်းနိုင်ငံမှာဒီလိုဂုံတရင်ကြော်ကြနေတဲ့သရကောတို့ကိုကျွတင်ပြီးအတိမပိပိနဲ့သွားပြီးစိကခါစားမယ်ဆိုရင်တော့မတော်ဘူးကွယ်ဒါကြောင့်ငါစိကခါစားလို့တဲ့အကြောင်းကိုမင်းကရှေးဥစွာသွားပြီးတော့အရှင်နရတမထေရ်ထံမှာခွင်တော်မှာသူရဲ့ခွင့်ပြုချက်ရရှိတဲ့အခါရရှိတဲ့အချိန်ခါကျမှတို့သွားပြီးစိတ်ကခန်းစားကြစို့အဲဒီလိုအမိန့်ရှိလိုက်တဲ့အတွက်ပြိဟကရွှေတိုင်းစုကလည်းရေဥစွာအရှင်နရတမထေရ်ထံမှာသွားပြီးတော့ခွင်တော်ပါတယ်ခွင်တော်လိုက်တဲ့အချိန်ခါကျတော့လေခွင်တော်ရင်းနဲ့ပေါ့လေမုံဓမင်းမှာဖြစ်ပေါ်နေတဲ့သောကအကြောင်းလေးကိုလည်းပြည့်ပြည့်စုံစုံတင်းပြလျှောက်ထားခဲ့ပါတယ်သောကပဲနှုတ်ကြောင့်ဖြစ်တဲ့တရားကောင်းတွေကိုလည်းဟောကြားပြတာဆွဆုံးမှပြီးတော့မူရန်အတွက်ကြိုးတင်ပြီးတော့လျှောက်ထားခဲ့တယ်။အရှင်နရဏမထေရ်ကလည်းခွင့်ပြုလိုက်ပါတယ်နော်။ခွင့်ပြုလိုက်တဲ့အချိန်ကကျတော့ခွင့်ပြုချက်ရပြီဖြစ်တဲ့အကြောင်းမုံဓမင်းကိုတင်ပြလျှောက်ထားတော့မုံဓမင်းကလည်းကြီးစွာသောမင်းအဆောင်ရောင်ဖြစ်အရှင်နရဏမထေရ်တံကိုချင့်ကပါတဲ့တရားနာယူဖို့ရန်အတွက်နော်။မုံဓမင်းကလည်းယင်းနေနဲ့သွားတာဖြစ်တော့ယင်းဖြစ်သွားတဲ့နဲ့နေရာတော့တိုင်အောင်ယင်းနဲ့သွားပြီးတော့ယင်းမှဆင်းပြီးတဲ့အချိန်ခါမှာအရှင်နရတမထေရ်ထံကိုချင့်ကပ်ပြီးတော့ယောသိဇာရှိခိုးတည်ခြင်းထရောက်ပါတယ်။တဏှာမှာထိုင်နေ။ထိုင်ပြီးတဲ့အချိန်ကကြတော့မှအရှင်နရတမထေရ်ကဒီမုဒ္ဒမင်းကိုတရားစဟောပြီ။ဘယ်လိုဟောလဲ။ဗင်စီမာနီမဟာရာဇအာလဘဏီယာနိဌာနာနိတမဏီနဝါပြမဏီနဝါဒေဝေနဝါမာရိနဝါပြမုနဝါကိနသီဝါလောကတမိမဟာရာဇတကားတော်မင်းမြတ်သမဏိနဝယဟန္တိသောလကောပြမဏိနဝပြမနတိသောလကောဒေဝိနဝနတိသောလကောမာရိနဝမနတိသောလကောပြမုနဝပြမနပြမတိသောလကောကိနစီဝညီသူမဆိုးတဆုံးကြောင်းသောပုဂ္ဂိုလ်တိမြလောကသမိလောက၌အလဗဏိယာနိမယတေမယနိုင်ကုန်သောဌာနနိအရာဌာနတို့သည်ဤမာနိပင်စဤငါးမျိုးတို့ပါပေ၏တက္ကရောမိမြလောကမှာသမဏဖြစ်စေပြမဏဖြစ်စေနတ်ပဲဖြစ်စေမဏပဲဖြစ်စေပြမပဲဖြစ်စေဘယ်သူတစ်စုံတစ်ဦးမြမရနိုင်တဲ့အယံဌာန၅မျိုးရှိတယ်ကွယ်နော်အဲ့ဒီ၅မျိုးကဘာလဲဆိုတော့ဇရာဓမ္မမာဇီရိတိအလဗဏိယဌာနသမဏိနဝပြမဏိနဝဒေဝိနဝမာရိနဝပြမုနဝကိနာစီဝလောကတမိမဟာရဇာတကားတော်မင်းမြဇရာဓမ္မဩတတ်သောသဘောတရားသည်မာဇီရီမောဘာဇေတရီဣတိဤသို့ဣဒံဌာနံဤအရာကိုတမဏိနဝတမဏိတမဏအမည်ရှိသောပုဂ္ဂိုလ်သည်၎င်းပြမဏိနဝပြမဏအမည်ရှိသောပုဂ္ဂိုလ်သည်၎င်းဒေဝိနဝနတ်သည်၎င်းမာရိနဝမန္နတ်သည်၎င်းယမုနဝပြမသည်၎င်းဂိနာစီဝမြည်သူတစ်စုံတယောက်မျှလောကတမိလောက၌အလဘဏိယမရတဲ့မရတတ်တဲ့အရာဌာနပါပေ၏ဩတတ်တဲ့သဘောတရားသရဝတိုင်းမှာရှိနော်အဲ့ဒီအိုတတ်တဲ့သဘောတရားကိုမအိုပါစေနဲ့ဆိုပြီးတော့ဒီလိုတောင်းတာခဲ့ရင်ဒီတောင်းတဲ့အရာဌာနဟာလောကမှာတမနာပြမနာအမိရှိနေတဲ့ပုဂ္ဂိုလ်အလုံးဘယ်တမနာပဲဖြစ်စေဘယ်ပြမနာပဲဖြစ်စေဘယ်နာပဲဖြစ်စေဘယ်မနာပဲဖြစ်စေဘယ်ပြမပဲဖြစ်စေညီသူတစ်စုံတယောက်မျှရနိုင်တဲ့သဘောမရှိပါဘူးနော်ယာတိဓမ္မမာပြတိဤတိမရဏဓမ္မမာမိဤတိခယဓမ္မမာခိဤတိနန္ဒနာဓမ္မမန္တတိဤတိအလဘဏိယဌာနတမဏိနာဝပြမဏိနာဝဒေဝိနာဝမာရိနာဝပြမုနာဝကိနာစီဝလောကတမိယာတိဓမ္မနာခြင်းသောဘနာတသောသဘောတရားသည်မာပြတိမနာပါစေနှင့်မရဏဓမ္မသိတသောသဘောတရားသည်မာမိမသိပါစေနှင့်ခယဓမ္မကုံတသောသဘောတရားသည်မာခီမကုံပါစေနှင့်နတ္တနာဓမ္မပြောက်ပြတ်တသောသဘောတရားသည်မာနတ္တိမပြောက်ပြတ်ပါစေနှင့်ဣတိဣဒံဌာနံဤကဲ့သို့သောအရာဌာနမျိုးသည်လောကတမိလောက၌ကိတမဏိနဝတမနာတိ၎င်းမြမဏိနဝမြမနာတိ၎င်းဒေဝိနဝနတ်တိ၎င်းမာရိနဝမနတ်တိ၎င်းမြမုနဝမြမနာတိ၎င်း
ကိလဇီဝမြည်သူတုံတယောက်မြလောကသမိုင်းလောက၌အလဘဏိယဌာနမရတဲ့မရနိုင်တဲ့အရာဌာနပါပေသည်ပေါင်းလိုက်တော့ဘယ်နှခုဖြစ်သွားလဲ၅ခုပဲနော်နံပါတ်၁ကအိုတတ်တဲ့သဘောတရားနံပါတ်၂ကနတ်တတ်တဲ့သဘောတရားနံပါတ်၃ကသိတတ်တဲ့သဘောတရားနံပါတ်၄ကဂုံတတ်တဲ့သဘောတရားနံပါတ်၅ကပြုတ်ပြည့်ပြည့်စည်တတ်တဲ့သဘောတရားပေါင်းလိုက်တော့ဘယ်နှခုလဲ၅ခုအိုတတ်တဲ့တရားကိုမအိုပါသေးလင့်နာတတ်တဲ့တရားကိုမနာပါသေးလင့်မေ့တတ်တဲ့တရားကိုမသိပါသေးလင့်ဂုံတတ်တဲ့တရားကိုမဂုံပါသေးလင့်ပျောက်ပြည့်ပျက်စီးတတ်တဲ့တရားကိုမပျောက်ပြည့်ပါသေးနဲ့မပျက်စီးပါသေးနဲ့လို့ဒီလိုတောင်းတခဲ့ရင်သမဏအမည်ရှိတဲ့ပုဂ္ဂိုလ်ပဲဖြစ်ခြင်းဖြစ်ပါစေပြိမဏအမည်ရှိတဲ့ပုဂ္ဂိုလ်ပဲဖြစ်ခြင်းဖြစ်ပါစေနတ်ဖြစ်ခြင်းလည်းဖြစ်ပါစေမနတ်ဖြစ်ခြင်းလည်းဖြစ်ပါစေဗိမာဖြစ်ခြင်းလည်းဖြစ်ပါစေလောကမှာမြည်သည့်ပုဂ္ဂိုလ်တစ်စုံတစ်ယောက်မြဒီတောင်းတဲ့အရာဌာနကိုမရနိုင်ပါဘူးဘယ်နဲ့တော့မှားလားမှားလားမှန်နေတယ်နော်နောက်ဆုံးလို့ပြန်မပြူဒီရှေ့ကသာအိုမြဲဆိုတဲ့အတိုင်းပေါ့နော်နောက်ကိုပြန်ပြီးတော့ဆုတ်သွားလို့ရသလားမတော်ဘူးရှေ့သာတို့တို့သွားနော်အဲ့ဒီအချိန်ကကြတော့ပါရှင်နာရဏမထေရကဗာတရားဆက်ဟောလဲအတုဒဝတ္တမဟာရာဇာဘုဒ္ဓဇနတာသရဓမ္မအစရိတိသောသရဓမ္မိစိတ်နေနာဣတိပတိသင်္ဆေခတိမဟာရာဇာတကားတော်မင်းမြအတုတာဝတ္တအကြအမြင်ဘုဒ္ဓမရှိသောပုထုဇနတာပုထုဇဉ်ပုဂ္ဂိုလ်ရဲ့တဏ္ဍာ၌သရဓမ္မအိုတတ်တဲ့သဘောတရားသည်ဇိရတိအိုမင်းရော၍လာပင်ဤသောထိုအကြအမြင်ဘုဒ္ဓမရှိတဲ့ပုထုဇဉ်ငမိုက်သားသည်သရဓမ္မအိုတတ်တဲ့သဘောတရားသည်ဇိနေအိုမင်းရော၍လာခဲ့သည်ရှိသောဤတိဤသောလယင်နာပတိသင်္ဆေခတိစူးစံခြင်းငင်းမှုမရှိပေတရားတော်မင်းမြတ်ဘုရားရှင်ရဲ့တရားတော်တွေကိုသိသိကြည်ညိုခေါ်တဲ့အကြမြင်ဘုဒ္ဓတ္တဒီနှစ်မျိုးမရှိတဲ့ပုထုဇဉ်ငမိုက်သားရဲ့တန်တမ်းမှာအိုညင်းဆိုတဲ့သရတရားထင်ရှားဖြစ်ပေါ်လာပြီအဲ့ဒီအိုညင်းသရတရားထင်ရှားဖြစ်လာတဲ့အချိန်ခါမှာအိုညင်းသရတရားဖြစ်အိုမင်းရင့်ရော်လာတဲ့အချိန်ခါမှာဒီပုထုဇဉ်ငမိုက်သားကမဆင်ញင်ဘူးဒီလိုမဆင်ញင်တတ်ဘူးဘယ်လိုလဲနာဂောမေဇဝိကတသရဓမ္မစရတိအထာဂောယဝတတတနာအဂတိဂတိသုတိဥပပတိသဗ္ဗေတတတနာသရဓမ္မစရတိဟိစီဝခောပဏသရဓမ္မေစိန်နေသောစီယကိလမယံပရိဒေဝေယဥရတန်လင်ကန္နိယံတမောဟအပိစီယဗတ္တံပိမေနိသတိယခာယပိလုဘဏိယဩကမေယကမန္တပိနဗုဒ္ဓယောအမယိတပိအတ္တမနအတုမိတ်တပိဒုမနအတုတိဆင်ញံပုံလေးပဲနော်ဘယ်လိုလဲမေဇမေဝဧကသံဃာတုဒိယတန်တန်း၌သာလေသရဓမ္မအိုတတ်တဲ့သဘောတရားသည်နဂောဇိရတိအိုရွေလာသည်ကမဟုတ်ပါဘဲအထကောတကယ်ဖြစ်စေအပြင်းသောကယဝတာအခြင်းမြတ်လောကုံသောသတ္တနာတတ္တဝါတို့ဤအာဂတိထိုးဘွားမှဤဘွားသို့လာရောက်ခြင်းသည်ဂတိဤဘွားမှထိုးဘွားသို့သွားရောက်ခြင်းသည်သုတိဤဘဝမှရွေလျောရွေသွားခြင်းသည်ဥပပတ္တိနောက်တပ်ဖန်ပရိသန္တေတိနိယချင်းသည်အတ္တိရှိ၏။သဗ္ဗေတံတတ္တနာထိုကဲ့သို့လာခြင်းသွားခြင်းသုတေခြင်းပရိသန္တေတိနိယချင်းရှိကြကုန်သောခသိကုန်သောတတ္တဝါတို့ဤတန်တား၌သရဓမ္မဩတတေတရားတိကစရတိအိုမင်းဟိယောဂိနေပေ၏။ဤအိုခြင်းတရားဟာငါတယောက်တည်းတန်တားမှသာဖြစ်ပေါ်နေတာတော့မဟုတ်ဘူး။ထိုတို့ဘဝမှဒီဘဝသို့ရောက်လာတဲ့ဒီဘဝမှထိုဘဝသို့သွားနေတဲ့သုနေခြင်းသဘောရှိတဲ့ပရိသန္တေတည်နေခြင်းသဘောရှိတဲ့ခန္တင်းကုံသောတတ္တဝတို့ရဲ့တန်တမ်းမှဒီအိုခြင်းဆိုတဲ့သဘောတရားတွေထင်ရှားရှိနေတယ်။အိုခြင်းဆိုတဲ့တရားကအိုနေတယ်။ရှင်စေဝါခောပဏ္ဏသရတမေစိနေသောစီယကိလမေယပရိဒေဝေယဥရတလင်တန်တေယ။မမောဟံစီအပိစီယဗတ္တပိမေနဆေတေယ။ရှင်စေဝါခောငါတုငါဒီပင်ဖြင့်သရတမေအိုတတ်တဲ့တရားတွေစိနေအိုမင်းရောလာခဲ့သည်ရှိသောသောစီယံသုရှင်နေကတိပြညာအကိလမယံပြမန်း၍နေကတိပြညာအပရိနေဝေယံငိုကျွေးမိတမ်း၍နေကတိပြညာအဥရတလင်းရင်ပသိတိလျက်ကန္တေယံငိုကျွေး၍နေသည်ပြညာအသမောအပိစီယံတွေ့ဝေမိမောခြင်းသို့ရောက်ရှိ၍နေသည်ပြညာအဗတ္တံပိမေနသတိယဗတ္တံပိသမင်းမေဃာတိဗတ္တံပိသမင်းကိုတော်လည်းပဲနသတိယမဇ္ဇလိုသည်ပြညာအမင်းကြီးကာယပိကို၌လည်းပဲဒုဗ္ဗန္နိယအစင်မလာခြင်းသည်ဩကမေယတယောက်လာသည်ဖြင့်ညာအကမန္တပိလုံငန်းကိစ္စရတ္တသည်လည်းပဲ
နဗုဒ္ဓေယုံမဖြစ်ပေါ်ကြကုန်သည်ဖြင့်ညာအမိတဗိယံသူတို့သည်လည်းပဲအတ္တမနာနှင့်လဝန်းကြောင်းသောစိတ်ဓာတ်ရှိကြကုန်သည်အတုဖြစ်ကြလေကုန်ရာဤမိတဗိဆွေမျိုးတို့သည်လည်းပဲဒုမနာစိတ်မကြည်မလင်းစီမချမ်းသာဖြစ်ကြကုန်သည်အတုဖြစ်ကြလေကုန်ရာဤဤဤသို့လျင်နဗတိသင်စိတ်ခဲ့သည်မစူးစမ်းမဆင်ခြင်းပေပုဂ္ဂိုလ်တယောက်နော်အိုလာပြီအိုလာတဲ့အချိန်ကမှဒီအိုချင်းတရားတွေငါတရားထည့်ရဲ့တဏ္ဍာမသာဖြစ်ပေါ်နေတဲ့တရားမဟုတ်ဘူးတကယ်ချင်းအဖြစ်တော့တရားဝအလုံးတို့ရဲ့တဏ္ဍာဒီဘောတို့ထိုးဘောမှဒီဘောတို့လာရောက်တဲ့ဒီဘောမှထိုးဘောတို့သွားရမယ်သုတည်ခြင်းသဘောရှိတယ်ပြိဒါလေးဒီနေခြင်းသဘောရှိတယ်တရားဝအလုံးတို့ရဲ့တဏ္ဍာမှာဒီအိုတတ်တဲ့တရားတွေအိုနေတယ်အကယ်၍ငါဒီအိုချင်းတရားဆိုတဲ့ဒီသရတရားထင်ရှားဖြစ်ပေါ်လာတဲ့အချိန်ခါမှာသို့ရင်နေမယ်တို့ရင်နေမယ်ပြမနေမယ်ကိုကျွေးနေမယ်ရင်ပစိတိမိတန်းနေမယ်ရင်းစွာတို့ဝေခြင်းတို့ရောက်နေမယ်ခမင်းလည်းမစားပဲနေမယ်အဲ့ဒီလိုပြုလုပ်ခဲ့မယ်ဆိုလို့ရှိရင်ငါရဲ့ကိုမရုပ်အစင်မလာခြင်းဆိုတဲ့ဒီသဘောတရားတွေလည်းထင်ရှားဖြစ်ပေါ်လာမယ်အမှုလုပ်ငန်းရက်တွေကိုလည်းငါမလုပ်နိုင်ဖြစ်နေလိမ့်မယ်ငါရဲ့ယန္တူတွေဟာလည်းနှစ်သက်ဝမ်းမြောက်သွားကြပေးလိမ့်မယ်ငါရဲ့မိတ်ဆွေတွေဟာလည်းငါကိုအကြောင်းပြုပြီးတော့စိတ်မချမ်းသာမှုတွေဖြစ်ပေါ်လာလိမ့်မယ်လို့ဒီလိုစူးစမ်းသိဉ္ဇဉ်မှုမရှိဘူးနော်မရှိတဲ့အတွက်ဒီဘက်ကဘာလို့လဲသောသရဓမေစိန်တိသောသတိကိလမတိပရိသေဝတိဥရတ္တလိင်္ဂန္တတိမမောဟံအပိစတိအယံဟုတ်စတိမဟာရဇအတုတဝပုထုဇနောဝိဒောတဝိသေနသောကတံလိနအတ္တနယေဝပရိဒါပိတိသောထုပုဂ္ဂိုလ်တိသောထုပညာသောထုအကြာမြင့်ဘုသူဓမ္မရှိတဲ့ပုထုဇဉ်ငမိုက်သတိသရဓမေဩခြင်းသရတရားတိစိန်တိဩမင်းရောရွေ့လာခဲ့ခြင်းရှိသောသရဓမီဩတတ်တဲ့သရတရားသည်ယိနေဩမင်းရောရွေ့လာခဲ့သည်ရှိသောသောတတိဆိုရင်ဤဤလမတိပင်မဤပရိဒေဝတိငိုကြွေးဤဥရတလင်ကန္တတိယင်ပစီတိမိတံဤသမောဟအဘိဇ္ဇတိပိဇာတွေ့ဝေခြင်းသို့ရောက်ရှိ၍နေပေ၏သရတရားဩတတ်တဲ့သရတရားထင်ရှားဖြစ်ပေါ်လာတဲ့အချိန်ခါမှာဒီပုထုဇဉ်ငမိတ်တကဘာလုပ်တယ်လဲဆိုရင်လည်းပုဆိုတဲ့ငွေကြွေးတဲ့ရှင်ပတ်စီတိမိတဲ့နဲ့ပြည့်စွာတွေ့ဝေခြင်းတို့ရောက်တယ်ပြည့်စွာတွေ့ဝေတဲ့ဆက်ကဘာဆိုရလဲဒီနေရာမှာပေါ့လေအတုသဖြင့်ယုတ်ဒီနန်းဒီကိုပရမတ်တို့ဉာဏ်အမြင်ဆိုင်တည်တိုက်အောင်ဟုတ်တိုင်းမှန်စွာမသိဘူးအကြောင်းတရားအကျိုးတရားတွေကိုလည်းဟုတ်တိုင်းမှန်စွာမသိဘူးအကြောင်းတရားဒီလိုကတရုတ်နန်းတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်အတုပအချက်တွေကိုလည်းဟုတ်တိုင်းမှန်စွာမသိဘူးအဲ့ဒီလိုမသိမှုန်ကြီးတပုံကြီးထမ်းပြီးတော့ငွေကြွေးမိတဲ့နေတာဟာသမောဟအပိစတိကျင်းစွာတွေ့ဝေခြင်းတို့ရောက်ရှိနေတာတဲ့နော်ဒီနေ့တရားနန်းနေတဲ့ပုံကိုယ်တွေထဲမှာပေါ့လေတချို့တချို့သူတော်ကောင်းများဒီရုပ်ဒိဋ္ဌိနန်းနေသိနိုင်တဲ့အခွင့်အရေးတွေရှိနေကြတယ်ဒီကြောင့်တရားဒီကြောင့်တရားတွေကိုသိနိုင်တဲ့အခွင့်အရေးတွေရှိနေကြတယ်အကြောင်းတရားနေတဲ့ကရုပ်နန်းတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်အတုပအချက်တွေကိုကွက်ကွက်ကွင်းကွင်းဝိပဿနာဉာဏ်ပညာဖြင့်ထင်ထင်လင်းလင်းသိမြင်နိုင်တဲ့အချက်တွေရှိနေကြတယ်ဟမ်မိမိတို့ရရှိထားတဲ့အခွင့်အရေးကြီးတွေအားရဖို့မကောင်းဘူးလားသိကောင်းနေနော်သာသနာတော်နဲ့တွင်လုံးမှာရနိုင်တဲ့အခွင့်အရေးပဲအဲ့ဒီအခွင့်အရေးတွေမရတဲ့ဘဲနဲ့ပူဆွေးငွေကြွေးနေတဲ့ပုဂ္ဂိုလ်တွေဘာဖြစ်နေတာလဲသမ္မောဟံအပိစတိသမ္မောဟံမြစ်စွာတွေ့ဝေခြင်းသို့အပိစတိရောက်ရှိရနေပေ၏တွင်လုံးဝေနဲ့ဘဝကိုအဆုံးသတ်ရတော့မယ်သူ့ဖို့ကနော်အယဝဇတိမဟာရဇအတုဒ္ဓဘာပုထုဇနောဝိတောသဝိသေနသောကတန်လိနအတ္တနာယောပရိဒါပေတိမဟာရဇတေကတော်မိမြအတုတဝအကြမြင်ဘူးအယံဤသဘောတရားကိုအတုတဝအကြမြင်မရှိသောအယံအတုတဝပုထုဇဉ်သောဤအကြမြင်ဘူးသူတမရှိသောပုထုဇဉ်သောပုထုဇဉ်ငမိုက်သသည်သဝိသေနအစိမ့်ရင်တကဝါသောသောကတန်လိနသောကတိဟူသောမြတ်ကြောင့်ဖြင့်ဝိတောအစုခံရသည်ဖြစ်၍အတ္တနံယေဝမိမိကိုယ်ကိုယ်ဖြင့်လည်းပရိဒါပေတိထဲဝန်းကျင်ပူလောင်စေတတ်သည်ဟူ၍ဥဇတိခောဆုအပ္ပဝေ၏ဒီကဲ့သို့အကြမြင်ဘုဒ္ဓမရှိတဲ့ပုထုဇဉ်ငမိုက်သားကိုဘယ်လိုခေါ်မလဲလို့မေးရင်အစိမ့်နဲ့တကွာသောသောကတိဟုသောမြတ်ညောင်းဖြင့်အစုဝင်ခံရပြီးတော့မိမိကိုယ်ကိုမိမိပူပန်စေတတ်တဲ့ပုဂ္ဂိုလ်ကိုခေါ်တယ်။ဘယ်နဲ့လဲဟုတ်လားမဟုတ်ဘူးလားဟုတ်ပါတယ်နော်မိမိကိုယ်ကိုမိမိကပူပန်စေတတ်တဲ့ပုဂ္ဂိုလ်ပဲဒီထဲမှာသောကတိဟုသောမြတ်ညောင်းကြီးကဝင်ပြီးတော့စုနေသေးတယ်။အဲဒီသောကစုတဲ့ဒီမြတ်ညောင်းကစုတဲ့အချိန်ခါမှလည်းနားတယ်ဇူးနေတဲ့ဒီစုကိုပြန်ပြီးနှုတ်ရင်လည်းနှုတ်တဲ့အချိန်ကမှလည်းမနာဘူးလားနားပြန်နေနှစ်ချက်နာပဲနော်အဲဒီနာယုံနေမကလေးဘူးဒီစုကသောကတိဟုသောဒီမြှောင်းကအစိတ်ကလည်း
လူထပြန်နေအစိတ်ကလူထတာအဲ့ဒီအစိတ်တွေကတက်နေပြီဆိုလို့ရှိရင်ဘုန်းကြီးကသွားတရားဟောတော့ဒီဘက်ကိုနိုင်ပါအောင်မလားဟမ်မနာတော့နော်ဟန်ကြတယ်ဟုတ်တယ်မဟုတ်လားမနာဘူးဆိုတာကဘာပြောတာလဲဆိုဒီကကြီးဒီဘုန်းကြီးကပြောမယ်အိမ်မပြန်နဲ့လို့ပြောရင်ဘယ်နဲ့လို့နေပါမလားမနေဘူးတောကတိဟုတော့မြားညောင်းကြီးကစူးနေတယ်အစိတ်တွေကလည်းတက်နေဟုတ်တယ်မဟုတ်လားအစိတ်တွေကတက်နေတော့ဘုန်းကြီးရှေ့လာပြီးတော့အမလေးပြုံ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 နဲ့ဘာပြောလဲတတိယကိစ္စလေးရှိလို့ခဏပြန်လာရုံနဲ့တတိယတော့ဖြစ်ချင်းပြန်လာမယ်သိမကြဘူးဟုတ်တယ်မလားဒါဘာပြောတာလဲသောကတိဟုအစိမ့်လွတ်တဲ့တဲ့သောကတိဟုတော့မြန်းညောအစုခံရတဲ့အဲ့တဲ့မိမိကိုယ်ကိုမိမိပူပါအောင်ယူဆအထုံနေခြင်းဖြစ်တယ်နော်ကဲနောက်တစ်ခုဘုနာဇပရမဟာရဇအတုဒဝတ္တပုထုဇနတယာတိဓမ္မယာတိယတိမရဏဓမ္မမယတိခယဓမ္မခယတိနတ္တနာဓမ္မနတ္တိသောနတ္တနာဓမ္မေနတ္ထေနဣတိပတိသင်္စိတ်ခေတိမဟာရဇာတကတော်မင်းမြတ်ဘုနာဇာပရံနောက်တစ်မျိုးသောကအတုတဝတ္တပုထုဇနတအကြအမြင်ဘုသူတမရှိသောပုထုဇင်ကမိတ်တရဲ့တဏ္ဍ၌ယာတိဓမ္မနာခြင်းနာတတ်တဲ့သဘောတရားဒီပြာတိယတိနာရွတ်နေပြီမရဏဓမ္မသိတတ်တဲ့သဘောတရားဒီမိယတိသိခြင်းရွတ်နေပြီခရဓမ္မကုံတတ်တဲ့တရားဒီခရတိကုံခန့်ပြေကုံခန့်ရွတ်နေပြီနတ္တဓမ္မပျက်စီးတတ်တဲ့တရားဒီနတ္တဒီပျက်စီးရွတ်နေပြီအိုတတ်တဲ့တရားနန္တတဲ့တရားသိတတ်တဲ့တရားကုံတတ်တဲ့တရားပျောက်ပြတ်တတ်တဲ့တရားပေါင်းလိုက်တော့ဘယ်နှခုလဲ၅ခုနော်အဲဒီတော့နာတတ်တဲ့တရားကနာနေတယ်သိတတ်တဲ့တရားကသိနေတယ်ကုံတတ်တဲ့တရားကလည်းကုံနေတယ်ပြတ်တတ်တဲ့တရားကလည်းပြတ်နေပြီပြတ်နေတဲ့အချိန်ခါမှာဘာဖြစ်လဲသောတောပုရဇင်္ဂငမိုင်းသာတိနတ္တနာတမေပျောက်ပြတ်တတ်တဲ့တရားသည်နတ်ထေပျောက်ပြတ်၍တောခဲ့သည်ရှိသောဤဤသောနပတိသင်္စိတ်ခဲ့သည့်ညာဖြင့်သုသာဆင်ခြင်းဖို့မရှိပေဘုဒ္ဓရှင်ငမိတ်တကတော့နော်နာတတ်တဲ့တရားနာပြီဆိုရင်သိတတ်တဲ့တရားကသိပြီဆိုရင်ဂုံတတ်တဲ့တရားကဂုံပြီဆိုရင်ကြောက်ပြတ်တတ်တဲ့တရားကကြောက်ပြတ်သွားပြီဆိုရင်သူကညံနဲ့ဒီလိုစူးစမ်းဆင်ခြင်းမှမရှိဘူးဘယ်လိုလဲနာခောမေရှာမေဝေကတဏ္ဍသမနတ္တနာဓမ္မနတ္တတိအထာကောယဝဒတတနာအာဂတိခတိသုတိဥပပတ္တိသဗ္ဗေတံတတနာနတ္တနာဓမ္မနတ္တတိဟိစီဝခောပဏနတ္တနာဓမ္မေနတ္တိသောစီယဣလမေယံပရိဒေဝယဥရတလင်္ကဏိယသမ္မောဟအပိစေယဗတ္တမိမေနသတိယကာယပိဒုဗ္ဗဏိယဩကမေယကမန္တပိနာဘုတေယအမိတပိအတ္တမနအတုမိတပိဒုမနအတုတိနန္ဒရဓမ္မပျက်စီးတတ်တဲ့တရားသည်မေဇာမေဝေကတငါတယောက်ထည့်ရဲ့တဏ္ဍ၌သာလေနခောနတ္တတိကြောက်ပြေ၍နေတိကမဟုတ်အထာကောစင်စင်အဖြစ်သောကယဝတအခြင်းမြတ်လောက်ကုန်သောတတနာတတဝါတို့၏အာဂတိထိုဘွားမှာဤဘွားသို့လာခြင်းသည်ခတိဤဘွားမှာထိုဘွားသို့သွားခြင်းသည်သုတိပရိသသုတိသုတိခြင်းသည်ဥပပတ္တိပရိသန္တိတိနိယခြင်းသည်အတ္တိရှိ၏သဗ္ဗေတံတတနံထိုကဲ့သို့သောရှိကြကုန်သောခတိဥသောလောဇကုန်သောတတ္တဝါတို့၏တဏ္ဍ၌နတ္တနာဓမ္မံယာတိဓမ္မံနာတတ်တဲ့တရားသည်ယာတိယေတိနာယုနေဤမရဏဓမ္မံသိတတ်တဲ့တရားသည်မိယတိသိယုနေဤခရဓမ္မံကုန်တတ်တဲ့တရားသည်ခရတိကုန်ယုနေဤနတ္တနာဓမ္မပြောက်ပြတ်တတ်တဲ့တရားသည်နတ္တတိပြောက်ရပြောက်ရနေပေ၏ငါတယောက်တည်းရဲ့တဏ္ဍမှသာလျှင်နတ္တတဲ့တရားကနာနေတာမဟုတ်ဘူးမိနဲ့နေတရားကသိနေတာမဟုတ်ဘူးဂုံတတ်တဲ့တရားကဂုံနေတာမဟုတ်ဘူးပြောက်ပြတ်တတ်တဲ့တရားကပြောက်ပြတ်နေတာမဟုတ်ဘူးတကယ်စစ်စစ်အဖြစ်တော့ဘာဖြစ်လဲထိုးဘွားမှဤဘွားဤဘွားမှထိုးဘွားတို့ထိုးဘွားမှဤဘွားတို့လာရောက်နေတဲ့ဤဘွားမှထိုးဘွားတို့သွားရမယ်သုတိကျင်သဘောရှိတယ်ပြိသန္တိတိနေကျင်သဘောရှိတယ်တော်အလုံးတို့ရဲ့တဏ္ဍမှာနာတတ်တဲ့တရားကနာနေတယ်သိတတ်တဲ့တရားကသိနေတယ်ဂုံတတ်တဲ့တရားကဂုံနေတယ်ရောက်မြတ်တတ်တဲ့တရားတွေကရောက်မြတ်နေတယ်ဟင်းစီဝခောအင်းစီဝခောငါရီပင်လင်းနတ္တနာတမေရောက်မြတ်တတ်တဲ့တရားတွေနဲ့ထေရောက်မြတ်ခဲ့ရည်ရှိတော့သောစီယံဆိုရင်း၍နေကညာအကိလမေယံပင်မ၍နေညာအပြိနေဝေယံကိုကျွေး၍နေညာအဥရဒလင်ကဏိယယင်ပစိတိမိတ္တရွေနေညာအံတမောဟအပိစိယံပိဇာတွေ့ဝေရွေနေညာအံတမောဟအပိစိယံပိဇာတွေ့ဝေခြင်းတော့ရောက်ရှိနေညာအံဗတ္တမိမေနသတိယသမင်းကိုယ်တော်လဲပဲမစပဲနေညာအံမစလုံးညာအံကာယမိကိုယ်နိုင်လဲပဲဒုဗ္ဗာနိယအစင်မလားခြင်းဒီဩကမေယတက်ရောက်ရင်လာညာအံကန္တံကမန္တမိလူငန်ရတ္တုကိုယ်လဲပဲနဗုဒ္ဓေယုံမရှိစေကုန်ညာအံအမိတမိယံသူတို့သည်လေအတ္တမနာနှင့်လုံဝမြောက်ကုန်သည်အတုဖြစ်ကြကုန်ညာအမိတမိယံသူတို့သည်လည်းပဲအမတအတ္တမနာနှင့်လုံဝမြောက်ကြကုန်သည်အတုဖြစ်ကုန်ရာ၏
မိတ္တာပိမိစေတို့သည်လည်းပဲဒုမနစိမချမ်းမသာချက်ကုန်သည်အတုဖြစ်ကြလေကုန်ရာဤဤဤတို့လယင်နပတိသင်စိတ်ခက်သည့်ညာဖြင့်သုသာဆင်ခြင်းမူမရှိပေနာတတ်တဲ့တရားကနာပြီသိတတ်တဲ့တရားကသိပြီကုန်တတ်တဲ့တရားကကုန်ပြီပြောပြတတ်တဲ့တရားကကုန်ပြောပြပြီပြောပြလိုက်တဲ့အချိန်ခါမှာဒီအိုခြင်းတရားဒီသိခြင်းတရားဒီကုန်တတ်တဲ့တရားဒီပြောပြတတ်တဲ့တရားဟာငါတယောက်ထည့်ရဲ့တန်တမှန်တာလည်းဖြစ်ပေါ်တာတော့မဟုတ်ဘူးထိုးဘွားမှဤဘွားဤဘွားမှထိုးဘွားခြင်းလီကျက်စနေကြရတဲ့သူနေခြင်းသဘောရှိတဲ့ပြိတ္တန်လေးဒီနေခြင်းသဘောရှိတဲ့တော်ဘာအလုံးလို့ရဲ့တန်တမှန်အိုတတ်တဲ့တရားဒီအိုနေတဲ့နတ်တတ်တဲ့တရားဒီနာနေတဲ့သိတတ်တဲ့တရားဒီလင်းနေတဲ့ဂုံတတ်တဲ့တရားကဂုံနေတဲ့ကြောက်ပြတ်တတ်တဲ့တရားဒီကကြောက်ပြတ်နေတယ်အကယ်၍ငါကရောက်တတ်တဲ့ဒီအိုတတ်တဲ့တရားအိုတဲ့အချိန်ခါနတ်တတ်တဲ့တရားနားတဲ့အချိန်ခါမှာသိတတ်တဲ့တရားကသိတဲ့အချိန်ခါမှာဂုံတတ်တဲ့တရားဒီတဲ့ကကုန်းသွားတဲ့အခါပြောင်းပြတ်တတ်တဲ့တရားတွေကပြောင်းပြတ်သွားတဲ့အချိန်ခါမှာသို့ရင်နေမယ်ပြင်းမနေမယ်ငိုကြွေးနေမယ်ယင်ပတ်စီတိမိတတ်နေမယ်ဆိုရင်ပြင်းစွာတွေ့ဝဲခြင်းတော့ရောက်နေမယ်အစာအာဟာရမစားဘဲနေထိုင်ခဲ့မယ်ဆိုလို့ရှိရင်ငါရဲ့ခန္ဓာကိုယ်မှာရုပ်အစစ်မလာခြင်းဆိုတဲ့ဒီသဘောတရားတွေလည်းတက်ရောက်လာလိမ့်မယ်လုံငန်းရက်တွေကိုလည်းငါမလုံနိုင်ဖြစ်လိမ့်မယ်မိဆွေရန်သူတွေကလည်းငါကိုနှစ်သက်လိမ့်မယ်မိတ်ဆွေတွေကလည်းငါအကြောင်းပြုတ်ပြီးတော့စိတ်ဆင်းရဲမှုတွေဖြစ်လိမ့်မယ်လို့ဒီလိုစွတ်စွတ်ဆင်းရဲမှုမရှိဘူးတဲ့နော်မရှိတဲ့အတွက်သူဘာဖြစ်လဲသောနတနာတမေနတေသောစတိကိလမတေပရိဒေဝေတိဥရတလိကန္တိသမောဟအဘိစတိသောတဝအကြအမြင်ဘုဒ္ဓတာမရှိတဲ့ပြည့်ကုဋ္ဌေဇင်ကမိတ်သတိနတရတမေပြောက်ပြတ်တဲ့တရားဒီနတိပြောက်ပြည့်၍တော့ခဲ့သည်ရှိသောသောစတိသောယိကိလမတေပိမံဣပရိဒေဝေတိငိုကြွေ၏ဥရတလိကန္တတိယင်ပစီတိမိတ္တိသမောဟအဘိစတိပြင်စွာတွေ့ဝဲခြင်းသို့ရောက်၏ထိုအကြအမြင်ဘုဒ္ဓတာမရှိနေတဲ့ပုထုဇဉ်ငမိတ်သားကဘာလုပ်တယ်လဲဩတတ်တဲ့တရားဩလာပြီးနားတတ်တဲ့တရားကနားပြီးသိတတ်တဲ့တရားကသိပြီးဂုံတတ်တဲ့တရားကဂုံပြီးပြောက်ပြတ်တတ်တဲ့တရားကပြောက်ပြတ်သွားပြီဆိုလို့ရှိရင်ဆိုရင်တတ်တယ်ပင်မန်းတတ်တယ်ငိုကြွတတ်တယ်ယင်ပစီတိမိတ္တတတ်တယ်ပြင်စွာတွေ့ဝဲခြင်းသို့ရောက်ရှိပြီးသွားတတ်တယ်နော်အယဝဇတိမဟာရဇအတုဒ္ဓဝပုထုဇဏောဝိတောသဝိသေနသောကတံလိနအတ္တနာယောပရိဒါဘိတိမဟာရဇတကတော်မင်းမြအယံအတုဒ္ဓဝပုထုဇဏောဤကဲ့သို့အကြမြင်ဘုဒ္ဓတာမရှိတဲ့ပုထုဇဉ်ငမိုက်သားကိုသဝိသေနသောကတိသဝိသေနအစိညာတကဝသောသောကတံလိနသောကတိဟုသောမြတ်မြောက်ဖြင့်ဝိတောအစုခံရာတိဖြစ်၍အတ္တနာယောမိမိကိုယ်ကိုယ်ပြင်ပရိဒါဘိတိထေဝံကျင်ပူပန်စေတတ်သူဟုရဲ့ဩစတိခေါ်ဆိုအပ်ပါ၏ဒီကတော့မင်းများဒီလိုအကြအမြင်ဘုဒ္ဓတာမရှိတဲ့ဘုဒ္ဓရှင်ငမိုက်သားကိုအစိမ့်လူထတဲ့ညံ့ညောင်းဖြင့်အစုခံရတဲ့အတွက်မိမိကိုယ်ကိုမိမိပူပန်စေတတ်တဲ့ပုဂ္ဂိုလ်ကိုခေါ်ဆိုပါတယ်ဆိုပြီးဒီလိုခေါ်လိုက်တယ်နော်ဟောပြီးတဲ့အချိန်ခါကျတော့မှမြတ်အရှင်နာရဏမထေရကဆက်ညီမယ်ကလေးပြန်ပြီးခေါ်တယ်သုဒ္ဓဝတ္တောဇာခောမဟာရဇာအရိယသာဝကတသရဓမ္မသရတိရာဓမေစိတ်နေဣတိပတိသင်စိတ်ခတိမဟာရဇာတကတော့တကတော်မင်းမြတ်သုဒ္ဓဝတ္တောအာဂမသုဒ္ဓအဓိကမသုဒ္ဓဟုခေါ်ဆိုအပ်သောအကြဉ္စဘုဒ္ဓရှိသောအရိယသာဝကတအရိယဖြစ်တော်မူသောဘုရားရှင်ဤတပိသာသာဝကဤတဏ္ဍ၌ဇရာဓမံအိုခြင်းသဘောတရားသည်ဇရတိအိုယွေနေတတ်ပေ၏ဇရာဓမေအိုခြင်းသဘောတရားသည်ဇရာဓမေအိုတတ်တဲ့သဘောတရားတွေဇိနေအိုမိရောက်ရလာခဲ့သည်ရှိသောဣတိဤသောပရိသေစေကတိညာပြင်းစုစားဆင်ញင်တတ်ပေ၏။ဘုရားရှင်ရဲ့တရားတော်တွေကိုမင်းသည့်အနေနဲ့သိတာကိုတော့အာဂမတုတ္တလို့ခေါ်တယ်။ယင်းသည့်အနေနဲ့သိနေတဲ့အပိုင်းကိုတော့အဓိကမတုတ္တလို့ခေါ်ပါရယ်။ထိုအာဂမတုတ္တအဓိကမတုတ္တခေါ်တဲ့အကြအမြင်ဘုဒ္ဓတာနှမျိုးနဲ့ပြည့်စုံနေတဲ့မဟာဗျာရှင်ရဲ့တပိသာဝကအရိယသာဝကတူအရိယဖြစ်တော်မူတဲ့ပုဂ္ဂိုလ်သို့မဟုတ်အရိယဖြစ်တော်မူတဲ့ဗျာရှင်ရဲ့တပိသာဝကပုထုရှင်တွေပေါ့နော်အဲ့ဒီအရိယသာဝကတွေကဘယ်လိုဆင်ញင်တယ်အိုနဲ့တဲ့တရားတွေအိုတယ်အိုနဲ့တဲ့တရားလာတဲ့အချိန်ကမှသူတို့ကဒီလိုဆင်ញင်တယ်ဘယ်လိုဆင်ញင်လဲနံခောမေချမေဝေကတ္တသရဓမ္မစရတိအထကောယဝတ္တတ္တနာအာဂတိကတိသုတိဥပပတိသဗ္ဗေတံတ္တနာသရဓမ္မစရတိနာခောမေချမေဝေကတ္တမေချမေဝေကတ္တငါတယောက်တည်းရဲ့တန်တန်းထက်ကလေသရဓမ္မအိုတတ်တဲ့တရားဒီနာခောစိရေတိအိုရွေနေတိကမဟုတ်ပေအထာကောကေစင်းစင်းအဖြစ်တော်က
ယဝတာချင်းမြတ်လောကုံသောတတနာတတဝတိအာဂတိထိုဘောမှာဤဘောသို့လာရောက်ခြင်းသည်ဂတိဤဘောမှာထိုဘောသို့သွားခြင်းသည်သုတိသုတိခြင်းသည်ဥပပတ္တိပရိသဏိဒီနိယခြင်းသည်အတ္တိရှိသဗ္ဗေတံတတနာထိုကဲ့သို့သဘောထင်ရှားရှိကြကုန်သောခတိဩတော်လောဇောကုန်သောတတဝတို့ဤတဏ္ဍ၌သရဓမ္မဩတတေတရားတိသီရတိဩယုနေဝေဤဟင်းစေသရဓမ္မဩတတေသဘောတရားတိသီရတိဩယုနေဝေဤဩဒီဩချင်းဩတတေတရားဆိုတာငါတယောက်ကြီးရဲ့တန်ဓမ္မတန်လေးဩနေတာတော့မဟုတ်ဘူးတကယ်စရင်အဖြစ်ပြောကြဆိုဆိုရင်ထိုဘဝမှာဤဘဝသို့လာရောက်တတ်တဲ့တရားဒီဘဝမှာထိုဘဝသို့သွားရမယ်တရားသုတိတတ်တဲ့တရားပရိသန္တိဒီနေတတ်တဲ့တရားအလုံးတို့ရဲ့တန်တမဒီဩတတ်တဲ့တရားဒီဩနေတယ်။ဟင်းစီဝါခောပန္နသရတမေစိနေသောစိယကိလမေယပရိဒေဝယဥရတလေကန္တိယ။မံမောဟံအပိစိယပတ္တပိနသတိယကာယပိဒုက္ခနိယဩကမေယ။ကမန္တပိနဗုဒ္ဓေယအမိတ္တပိအတ္တမနအတုမိတ္တပိဒုမနအတုတိ။ဟင်းစီဝါခောငါတိပိလျင်သရတမေဩတတ်တဲ့တရားဒီစိနေဩမိယောယွေလာကတိရှိသောသောစိယံဆိုရင်နေကတိဖြင့်ညာအံ။ကိလမေယံပင်မွေနေသည်ဖြင့်ညာအပရိဒေဝယံကိုကျွေးနေသည်ဖြင့်ညာအဥရတလင်ကဏိယံယပစီတိမိတတ်၍နေသည်ဖြင့်ညာမမောဟအပိစီယံပြင်းစွာတဝဲခြင်းသောရောက်ရှိ၍နေသည်ဖြင့်ညာဗတ္တံပိထမင်းကိုသောလည်းပဲမင်္ဂတိနာသာတိယအလိုမရှိသည်ဖြစ်လျာ၏ကာယပိငါယခန္ဓာကိုယ်၌လည်းပဲဒုဗ္ဗာနိယံရုပ်စင်မလားခြင်းသည်အကမေယတဝင်း၍လာလျာ၏ကမန္တပိလုံငန်းရတုသည်လည်းပဲနတ်ဘုဒေယုံမဖြစ်ပေါ်၍မဖြစ်မနတ်ဘုဒေယုံမဖြစ်ကြလေကုန်ရာအမိန္တပိယန္တုတို့သည်လည်းပဲအတ္တမန္တနှင့်လောဘမြောက်သောစိတ်ဓာတ်ရှိကြကုန်သည်အတုဖြစ်ကြလေကုန်ရာဤမိတ္တပိမိတ်ဆွေခင်မွန်းတို့သည်လည်းပဲဒုမနစီမချမ်းသာကြကုန်သည်အတုဖြစ်ကြလေကုန်ရာဤဣတိဤသောလျှင်ပတိတ္တစိတ်ခတိညာဖြင့်သုသံစင်ကြီးပဲနေပေ၏ဘုရားရှင်ရဲ့တရားတော်တွေကိုသင်သိကျင့်သိခေါ်တဲ့ဒီအတိအကြအမြင်ပုဒ်တရှိနေတဲ့အရိယသူတော်ကတော့ဘုအရိယဖြစ်တော်မူသောဘုရားရှင်ရဲ့တပည့်တော်ကတို့ကအိုတက်တဲ့တရားအိုလာပြီဆိုရင်ဘာလို့တလဲ။ဩဒီအိုချင်းတရားတွေငါတယောက်ထည့်ရတဏ္ဍမန္တဖြစ်ပေါ်နေတဲ့အိုတက်တဲ့တရားမဟုတ်ဘူးတကယ်စင်စင်အဖြစ်ပြောကြဆိုဆိုလို့ရှိရင်ထိုးဘွားမှာဤဘွားတို့လာရောက်ကြတဲ့သရဝတိဘွားမှာထိုးဘွားတို့သွားရတဲ့သရဝါသုတိချင်းသဘောရှိတဲ့သရဝါပရိဒဏ္ဍိနေချင်းသဘောရှိတဲ့သရဝါနိဒရဝအလုံးလို့ရဲ့တန်တမ္မဒီဩတတဲ့တရားဒီဩနေတယ်အကယ်၍ဩတတဲ့တရားဩလာတဲ့အချိန်ခါမှာငါကစိုးရင်နေခဲ့မယ်ပင်မနေခဲ့မယ်ကိုကျင့်မိတတ်နေခဲ့မယ်ရှင်ဘစီတိမိတတ်နေခဲ့မယ်ပြင်းစွာတွေ့ခြင်းတော့ရရှိနေခဲ့မယ်ဆိုရင်ငါဟာထမင်းစားလို့တဲ့စိတ်အလိုဇဏ်တဲ့လေငါတန်တမ္မမဖြစ်တော့လဲရှိရတယ်ငါရဲ့ခန္ဓာကိုယ်ဟာလည်းရုပ်အစင်းမလာခြင်းတော့တက်ရောက်သွားလျရတယ်လုံငန်းရတ္တိဟာလည်းငါတဏ္ဍမမဖြစ်ပေါ်ပဲရှိကြနေကုန်ရတယ်။ငါရဲ့ယန္တုတွေကလည်းနှစ်လုံးဝမ်းမြောက်ကြလိမ့်မယ်။ငါရဲ့မိတ်ဆွေတွေလည်းငါကိုအကြောင်းပြုပြီးတော့စိတ်မကျမသာဖြစ်ကြလိမ့်မယ်လို့ဒီလိုမစူးစမ်းမဆင်ခြင်ဘူးနော်။အဲဒီလိုစူးစမ်းဆင်ခြင်လေ။ပညာရှိတရားကောင်းကအဲ့ဒီလိုစူးစမ်းဆင်ခြင်လေ။စူးစမ်းဆင်ခြင်ပြီးတော့ဘာလုပ်သလဲ။သောဇရတမေဇိဏိနာသောဇတိနာကိလမတိနာပရိဒေဝတိနာဥရတလေကန္တိနာတမောဟံအပိစတိဘထသူတော်ကောင်းသီသရဓမေဩတတေတရားတိစိနေအိုမင်းရောက်၍လာခဲ့သည်ရှိတော်နာသောစတိမဆိုရင်နတ်ကိလမတိမပိမနပရိဒေဝတိမငောကျွဲ့နတ်ဥရတလင်ကန္တတိယင်ပစီတိမမိတနသမောအပိစတိပိစွာတဝေခြင်းသို့မရောက်ပေအဲ့ဒီသူတော်ကောင်းကဒီလိုစူးစမ်းဆင်ခြင်ပြီးတဲ့အချိန်ခါမှာမဟုတ်တည်းသူကဆိုရင်မှုလည်းမဖြစ်ဘူးအိုရတရားကအိုလာပြီဆိုရင်သူကမဆိုရင်ဘူးမပိမမှုငိုကြွေးမှုလည်းမပြုတ်ဘူးရင်ပတ်စီတိမိတတ်မှုလည်းမပြုတ်ဘူးပြင်းစွာတွွေခြင်းတို့လည်းမရောက်ဘူးပြင်းစွာတွွေခြင်းတို့မရောက်ဘူးဆိုတာကဘာလဲမံမောဟတရားတို့မရောက်ရှိဘူးဆိုရင်ဒီနေရာမှာအတ္တမောဟတရားဖြစ်ပေါ်နေတယ်ဘယ်လိုအတ္တမောဟတရားလဲယုတ်ဒီနန္ဒီကိုပရမတ်သူစိတ်အောင်ဉာဏ်မြင့်စိတ်အောင်သိသိတယ်အကြောင်းတရားအကျိုးတရားတွေကိုသိသိတယ်အကြောင်းတရားနေတဲ့ကဒီယုတ်နန္ဒိုရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုတူညီညီလက္ခဏာရင်းသုံးတန်တင်ပြီးတော့ဝိပဿနာရှုအဲ့ဒီလိုဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအတ္တမောဟတရားတွေဝင်လာပြီ။တဏ္မောဟတရားတွေပျောက်ပြက်နေတယ်လို့ခေါ်ရတယ်။အဲ့ဒီလိုအတ္တမောဟတရားတွေကိုမိမိရဲ့ယုံနံတဏ္ဍာအစဉ်မကင်းဝါလောက်အောင်ကျင့်ကြံကြုတ်ကိုပွားများအထောက်နေတဲ့ဒီကဲ့သို့သောသူတော်ကောင်းမျိုးကိုဘာခေါ်လဲ။အယဝဇတိမဟာရဇသုတဝါရိယတဝကောအဘုဟိတဝိတံကောတဝိတံတောကတလံယေနဝိတောအတုတဝါပုတ္တဇနောအတ္တနံယေဝပရိဒါဘိတိ
အတောကဝိတံလောအရိယသဘကအတ္တနာယေဝပရိနိဗ္ဗာပေတိထူးခြားချက်ဖြင့်နော်မဟာရဇာတက္ကတော်မင်းမြတ်ယေနာအကျင့်တော်ကတိဟုသောမြန်းကြောင့်ဖြင့်ဝိတောအစုခံရသောအတုတဝပုထုဇဏောအကြအမင်းဘုသူတမရှိသောပုထုဇဉ်ငမိုက်သည်အတ္တနာယေဝမိမိကိုယ်ကိုယ်ပင်လည်းပရိဒါပေတိထောင်းခြင်းမှပူလောင်စေ၏ဒါရိတံထိုကဲ့သို့သဘောရှိသောတဝိတံအသိဉာဏ်တကွာသောတောကတန်လန်တောကတိဟုသောမြတ်ကြောင့်ကိုအယံသူတဝရိယတဝကောဤအကြအမြင်ဘုသူတရှိသောအရိယတဝကတိအဘုဟိနှုတ်ပဲ၍သွားခဲ့လေပြီနှုတ်ပလိုက်ပြီဒီတောကတိဟုသောမြတ်ကြောင့်စိတ်လူမြားကြီးကိုသူကနှုတ်ပလိုက်တယ်အဲ့ဒီစိတ်လူမြားကအကြအမြင်ဘုသူတမရှိတဲ့ပုထုဇဉ်ငမိုင်တရဲ့တန်တန်မှတာကြက်ရောက်လာပြီဆိုလို့ရှိရင်ဘာဖြစ်မလဲဒီပုလူဇင်ငမိုက်သားကဒီစိတ်လူများဖြင့်အပြစ်ခံရတဲ့အတွက်အထိုးစွာခံရတဲ့အတွက်မိမိကိုယ်ကိုမိမိပူလောင်စေတယ်မိမိကိုယ်ကိုမိမိပူလောင်စေတတ်တဲ့ဒီစိတ်လူများကြီးကိုအရိယာသရောကုန်းကတော့မလုပ်တယ်လေနှုတ်ပဲပြစ်တယ်ဘယ်လိုနှုတ်လဲယုံနာဓမ္မသင်္ခါရတရားအကြောင်းကြားနေတယ်ကွာတော့ဒီယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးတန်တင်းပြီးတော့ဒုနည်းကြီးဝိပဿနာရှုတယ်ဒီယုံနာဓမ္မသင်္ခါရတရားတို့ရဲ့ဖြစ်ပြီးပြနေတဲ့သဘောတည်းကိုညာနဲ့မြင်အောင်ခြင်းဖြင့်အနိစ္စလို့ပြုတယ်။ဖြစ်ခြင်းပြခြင်းဖြင့်အနိစ္စကံတရားတဲ့သဘောတည်းကိုညာနဲ့မြင်အောင်ခြင်းဖြင့်အနိစ္စလို့ဒုက္ခလို့ပြုတယ်။မပြည့်စုံတဲ့အကျင့်ခဲအခိုင်မာနိတ္တရာအဖြစ်ဒီနည်းအတ္တမဟုတ်တဲ့သဘောတရားတွေကိုညာနဲ့မြင်အောင်ခြင်းဖြင့်အနတ္တလို့ပြုတယ်။အဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်ပြီးတော့တွင်တွင်ကြီးဝိပဿနာရှုနေတဲ့အချိန်ခါမှာထိုးတော်ကောင်းဒီဘာတွေလုပ်နေတာလဲလို့မင်းရင်အစိမ့်ဉဏ်တကွာတော့သောကတိဟုသောမြညောင်းကိုနှုတ်ပဲနေတာအရိယသရောကုန်းကဒီသောကတိဟုသောစိတ်လူမြညောင်းမြားကြီးကိုဒီပုံစံအတိတ်နှုတ်ပဲနေတယ်အဲ့ဒီလိုနှုတ်ပဲလိုက်တဲ့အတွက်ဘာဖြစ်လဲအတောကောဝိတံလောအရိယသာဝကောအတ္တနာယောပရိနိဗ္ဗာပေတိအတောကောစွရင်ပူဆွေခြင်းမရှိသောဝိတံလောမြညောင်းအစုမခံရသောအရိယသာဝကောအရိယသာဝကတိအတ္တနာယေဝမိမိကိုယ်ကိုယ်ပင်လည်းပြိနိဗ္ဗာန်ပေတိကိလေသာအပုမိတို့မှငြိမ်းအေးစေတတ်ပေ၏ဒီလိုဆိုရင်မူလည်းမရှိဘူးသောကတိဟုသောမြားညောင်းကိုလည်းနှုတ်ပင်နိုင်တဲ့စွမ်းအားရှိတဲ့ဒီအရိယသာဝကသည်ဘာဖြစ်တယ်လဲမိမိကိုယ်ကိုယ်ကိလေသာအပုမိတွေမှငြိမ်းအေးစေတတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်အဲဒီလိုပုဂ္ဂိုလ်မျိုးကိုပဲနော်သောအယံမဟာရဇာတက္ကတော်မင်းမြတ်အယံဤကဲ့သို့သောပုဂ္ဂိုလ်မျိုးကိုသုတဝဟင်အတ္တကိုဆိုရင်မှုမရှိသောဝိတံလောအစိမ့်စိအစဉ်သောကတိဟုသောမြတ်ညောင်းကိုနှုတ်ပဲတတ်သောအရိယတဝကောအတ္တနံယေဝမိမိကိုယ်ကိုပင်လင်ပရိနိဗ္ဗာန်ပေတိကိလေသာအပုမိတို့မှငြိမ်းအေးစေတတ်သောအရိယတဝကောအရိယတဝကဟုရဲ့ဥစ္စတိခေါ်ဆိုအပ်ပါပင်၏ဒီလိုပုဂ္ဂိုလ်မျိုးကိုပဲနော်ဆိုရင်မှုမရှိတဲ့အစိမ့်လွတ်တဲ့သောကတိဟုသောမြတ်ညောင်းကိုနှုတ်ပဲနှိမ်တဲ့စွာအားရှိတဲ့မိမိကိုယ်ကိုဘူပန်စီတက်တဲ့အပူမီတွေကိုငိမ့်အေးစေတတ်တဲ့သရောကောင်းတို့ခေါ်ပါတယ်ဆိုပြီးတော့ရှင်းပြတယ်နော်နောက်တစ်ခုပုဏ္ဏစဗရမဟာရဇသုတဝတ္တအရိယသာဝကသဗျာတိဓမ္မဗျာတိယတိမရဏဓမ္မမယတိခယဓမ္မဖြစ်ယတိနတရဓမ္မနတတိသောနတနာဓမ္မိနတိအိန္ဒိပတိသင်္ဆိတ်ခတိမဟာရဇတက္ကရောမင်းမြတ်ပုဏ္ဏစဗရနောက်တစ်မျိုးတော့ကသုတဝတ္တအာဂမသုတအဋ္ဌကမသုတဟုခေါ်ဆိုသောအကြအမည်ဘုသုတရှိသောအရိယသာဝကသာရိယသာဝကဤတဏ္ဍ၌ယာတိဓမ္မဩတတ္တတရားတိယာတိယတိဩ၍လာပေ၏။ယာတိဓမ္မနာတတ္တတရားတိယာတိယတိနာ၍လာပေ၏။မရဏဓမ္မသိတတ္တမရဏတရားတိမယတိသိ၍လာပေ၏။ခယဓမ္မကုံတတ္တတရားတိခယတိကုံ၍လာပေ၏။နတ္တနာဓမ္မပြောင်းပြတ်တတ်တဲ့တရားတိနတ္တတိပြောင်းပြတ်၍လာပေ၏။နောက်တစ်မျိုးပြောမယ်ဆိုလို့ရှိရင်ဒီဘုရားရှင်ရဲ့တရားတွေကိုသိသိကျင့်သိခေါ်တဲ့အကြအမြင်ဘုသူတရှိနေတဲ့ဒီအရိယသရောကောင်းရဲ့တဏ္ဍမှာဩတတ်တဲ့တရားဒီဩလာတယ်နတ်တတ်တဲ့တရားကနာလာတယ်ဂုံတတ်တဲ့တရားကဂုံလာတယ်ပြော့ပြက်တတ်တဲ့တရားကပြော့ပြက်လာပြီအဲဒီလိုဖြစ်လာတဲ့အခါဘာဖြစ်မလဲသောနတ္တနာဓမ္မိနတ္ထိအိတိပရိနိစ္စခေတိသောထိုသရောကောင်းသည်နတ္တနာဓမ္မိပြော့ပြက်တတ်တဲ့တရားဒီနတ်ထိပြော့ပြက်၍လာခဲ့သည်ရှိသောအိတိဤသောပရိနိစ္စခေတိသုသာဆင်ခြင်း၏ဒီသရောကောင်းကတော့စဉ်းစားပြီဘယ်လိုလဲဩတတ်တဲ့တရားဩလာပြီနေတတ်တဲ့တရားကနေလာပြီးကုန်းတတ်တဲ့တရားတွေကကုန်းပြီးပျောက်ပြက်တတ်တဲ့တရားတွေကပျောက်ပြက်လာပြီဆိုလို့ရှိရင်ဒီလိုစူးစမ်းဆင်ခြင်ပြီဘယ်လိုလဲနခောမေရှမေဝေကတနတ္တနာဓမ္မနတ္တတိအထာကောယဝတာတတ္တနာအာဂတိဂတိသုတိဥပပတ္တိသဗ္ဗေသံတတ္တနာနတ္တနာဓမ္မနတ္တတိ
မေချာမေဝိကတငါတယောက်ထိရဲ့တန်တန်ထိုက်တာဖြင့်နတ္တနာဓမ္မပြောင်းပြဲတတ်တဲ့တရားသည့်နာခောနတ္တတိပြောင်းပြဲ၍နေတိကမဟုတ်မေချာမေဝိကတငါတယောက်ထိရဲ့တန်တန်ထိုက်တာလည်းပြာတိဓမ္မဖြာဏတတ်တဲ့ပြာတိတရားသည့်နပြာတိယတိဖြာဏ၍နေတိကမဟုတ်မေချာမေဝိကတငါတယောက်ထိရဲ့တန်တန်ထိုက်တာလည်းမရဏဓမ္မတိတတ်တဲ့တရားသည့်နမယတိသိခြင်း၍နေတိကမဟုတ်မေချမဝေကတံခါတယောက်ထိရဲ့တန်တန်၌တလည်းခရဓမ္မကုံတတ်တဲ့တရားသည်နခရတိကုံခန်း၍နေတိကမဟုတ်မေချမဝေကတံခါတယောက်ထိရဲ့တန်တန်၌တလည်းနတ္တနာဓမ္မပြောင်းပြဲတတ်တဲ့တရားသည်နခောနတ္တတိပြောင်းပြဲ၍နေတိကမဟုတ်အထခောတကယ်ရှင်စီအဖြစ်တော်ကယဝတအခြင်းဖြတ်တော်ကုန်တော်တတ္တနာတတ္တအာဂတိထိုဘဝမှာဤဘဝသို့လာရောက်ကြရကုန်တော်အဂတိထိုဘဝမှာဤဘဝသို့လာရောက်ခြင်းသဘောရှိကြကုန်သောအဂတိဤဘဝမှာထိုဘဝသို့သွားခြင်းသဘောရှိကြကုန်သောသုတိသုတေခြင်းသဘောရှိကြကုန်သောဥပပတိပရိသန္တိတိနေခြင်းသဘောရှိကြကုန်သောတတ္တနာတတ္တဝါတို့သည်တန်တိရှိကြလေကုန်၏။တဝတာထိုမြတ်လောက်ကုန်သောတပိတတတ္တနာခန္တိဟောသောအလောသောတတ္တဝါတို့၏တန်တာ၌ယာတိဓမ္မဖြာဏတတ်တဲ့ယာတိတရားသည်ယာတိယတိဖြာဏ၍နေပေ၏မရဏဓမ္မတည်တတ်တဲ့တရားသည်မမီယတိသိခြင်းပစ္စည်းဖြင့်နေပေ၏ခရဓမ္မကုံတတ်တဲ့တရားသည်ခရတိကုံခန့်၍နေပေ၏နတ္တနာဓမ္မပြောင်းပြဲတတ်တဲ့တရားသည်နတ္တတိပြောင်းပြဲ၍နေပေ၏သူကစဉ်းစားတယ်နော်ပညာရှိတဲ့ပုဂ္ဂိုလ်ကဒီလိုစဉ်းစားတယ်ဘယ်လိုလဲဒီနာခြင်းဆိုတဲ့သဘောတရားဟာငါတယောက်ထည့်ရဲ့တဏ္ဍမာသဖြစ်ပေါ်နေတာမဟုတ်ဘူးသိခြင်းဆိုတဲ့သဘောတရားဟာငါတယောက်ထည့်ရဲ့တဏ္ဍမာသဖြစ်ပေါ်နေတာမဟုတ်ဘူးကုန်တတ်တဲ့သဘောတရားဟာငါတယောက်ထည့်ရဲ့တဏ္ဍမှန်တယ်လေကုန်ခန့်နေတာမဟုတ်ဘူး။ကြောက်ပြဲတတ်တဲ့တရားဟာလည်းငါတယောက်ထည့်ရဲ့တဏ္ဍမှန်တယ်လေကြောက်ပြဲနေတာတော့မဟုတ်ဘူး။တကယ်စင်စင်အဖြစ်ပြောကြဆိုဆိုရင်ထိုးဘွားမှာဤဘွားထိုးဘွားမှာဤဘွားတို့လာရောက်ခြင်းသဘောရှိကြတယ်။ဤဘွားမှာထိုးဘွားတို့သွားခြင်းသဘောရှိကြတယ်။ဇုနေခြင်းသဘောရှိကြတယ်။ပရိသန္တိကြီးနေခြင်းသဘောရှိတယ်။တရားအလုံးလို့ရဲ့တဏ္ဍမှာဖြာဏတတ်တဲ့တရားကဖြာဏနေတယ်။မင်းတတ်တဲ့တရားကမင်းနေတယ်ကုန်တတ်တဲ့တရားကကုန်နေတယ်ပြောင်းပြဲတတ်တဲ့တရားတွေကပြောင်းပြဲနေတယ်လို့သူကဒီလိုစူးစမ်းဆင်ခြင်တယ်။နည်းနည်းလေးရပ်တမ်းစဉ်းစားကြည့်ပါနော်။အရိယာသူတော်ကောင်းတွေကယုတ်တည်နန္ဒီကိုသိသိတတ်တယ်။အကြောင်းတရားအကျိုးတရားတွေလည်းသိသိတတ်တယ်။နာမရူပပရိစ္ဆေဒဉာဏ်နဲ့ပြည့်စုံပြီကဉာဏ်နှစ်ပါးရရှိပြီ။အဲဒီလိုရရှိနေတဲ့သူတော်ကောင်းတွေအတိတ်ကအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်ပြည့်စုံပါအကျိုးတရားဖြစ်ပုံလည်းမသိဘူးလား။သိတယ်။မင်းတို့ဘာအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်နောက်အနာဂတ်မှာအကျိုးတရားဖြစ်ပုံလည်းမသိဘူးလားသိတယ်အကြောင်းတရားတွေအတိတ်ကပြည့်စုံပြည့်ထောင်ခဲ့တဲ့အကြောင်းတရားပြည့်စုံပန်းပြည့်စုံပြည့်ထောင်နေတဲ့အကြောင်းတရားနောက်အနာဂတ်ပြည့်စုံပြည့်ထောင်လက်တက်ရှိခဲ့ရင်ပေါ့နော်အကြောင်းတရားအဲ့ဒီအကြောင်းတရားတွေခြုံငင်းခြင်းကြောင့်အကျိုးရုပ်တည်နာနေခြုံငင်းတယ်လည်းသူမသိဘူးလားသိနေပြီအဲ့ဒီတော့အသိဉာဏ်ရှိနေတဲ့ပုဂ္ဂိုလ်တယောက်ကအတိတ်ဘဝမှာလည်းသမုဒိသစ္စာနဲ့ကနေထပ်ပြီးပြောမယ်ဆိုရင်အတိတ်ဘဝမှာလည်းမိမိသိခြင်းပြည့်ရှိခဲ့ရတာကိုမသိဘူးလားသိတယ်ပစ္စုပန်မှလည်းသင်္ချင်ပစ္စည်းရမယ်သဘောမသိဘူးလားသိတယ်။နောက်အနာဂတ်ဘဝဆိုတာရှိနေခဲ့မယ်ဆိုလို့ရှိရင်နောက်အနာဂတ်ဘဝမှသင်္ချင်ပစ္စည်းရမယ်ဒီသဘောတရားကို तू မသိဘူးလားသိနေတယ်သိနေတဲ့အတွက်ဒီတဘဝမှဒီတစ်ခါသာသိတာလည်းမဟုတ်ဘူးအတိတ်သံသရာဆက်ဆက်ကသိခဲ့တာကိုပစ္စုပန်မှလည်းသိတဲ့နောက်လည်းဘဝဆိုတာရှိနေရင်သိရအောင်မယ်ဆိုတာကို तू ကအတိတ်လည်းကပစ္စုပန်ကာလ၃ပါးလုံးမှသိကာလသုံးပါးလုံးမှသိတဲ့အချိန်ခါမှာမိမိတဝိတန်တမ်းမှသာလေဒီအိုနာသိရဲ့ဒုက္ခပဲဆိုတဲ့သဘောတရားထင်ရှားရှိတာဆိုတော့မဟုတ်ဘူးပရိသန္တိနေခြင်းသဘောရှိတဲ့သရဝအလုံးရဲ့တန်တမ်းမှသုတေခြင်းသဘောထင်ရှားရှိတဲ့သရဝအလုံးရဲ့တန်တမ်းမှထိုးပွားမှဤဘွားဤဘွားမှထိုးပွားတို့တပြောင်းပြန်ပြန်ကျင့်ကြံစားပြည့်စုံနေကြရတဲ့သရဝအလုံးရဲ့တန်တမ်းမှဒီသဘောတရားတွေထင်ရှားရှိနေတယ်ဆိုတာကောင်းကောင်းသူကသဘောပေါက်တယ်ဘာဖြစ်လို့လဲအိစ္ဆတမှာလည်းယုတ်တိအကြောင်းတရားနေတဲ့ကတော့ယုတ်နန္ဒီကအိစ္ဆဒုက္ခအနတ္တလက္ခဏာ၃နန္ဒီပြီးတော့ဝိပဿနာရှုနိုင်တယ်မိန်းတမှာလည်းအကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃နန္ဒီပြီးတော့ဝိပဿနာရှုနိုင်တယ်။အတိတ်မှာလည်းအကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒမသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃နန္ဒီပြီးတော့ဝိပဿနာရှုနိုင်တယ်။နောက်အနာဂတ်မှာလည်းအကြောင်းတရားနေတဲ့ကွာဒီယုတ်နန္ဒမသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃နန္ဒီပြီးတော့တွင်ဉ္ဇီဒုက္ခဝိပဿနာရှုနိုင်တယ်။ရှုနိုင်တဲ့အတွက်အတိတ်ကပြစ္ဆုတ်ပါရဲ့အနာဂတ်ကမြင်းတပြေးတည်းထပြီးလှန့်ကြည့်လိုက်တဲ့အချိန်ခါမှာဘယ်လိုသူကသွားပြီးတွေ့လဲအိုတတ်တဲ့တရားတွေကအိုနေတယ်၊နတ်တတ်တဲ့တရားတွေကနာနေတယ်၊သိတတ်တဲ့တရားတွေကသိနေတယ်၊ဂုံတတ်တဲ့တရားတွေကဂုံနေတယ်၊ပြောက်ပြက်တတ်တဲ့တရားတွေကပြောက်ပြက်နေတယ်ဆိုတာကိုသူကသွားတွေ့တယ်။အဲဒီလိုတွေ့လိုက်တဲ့အချိန်ကမှငါသိတယ်၊ငါနာတယ်၊ငါအိုတယ်ဒီသဘောတရားတွေသူတွေ့သေးသလား။မတွေ့ဘူး။ပရမတ်ထကိုသူကဉာဏ်အမြင်ဆက်ပြီးတော့သိနေတယ်။အိုနေတဲ့တရားကသာအိုနေတာ၊ဂုံတတ်တဲ့
နာတတ်တဲ့တရားကသာနာနေတာသိတတ်တဲ့တရားကသာသိနေတာဂုံတတ်တဲ့တရားကသာဂုံနေတာပြောင်းပြဲတတ်တဲ့တရားတွေကသာပြောင်းပြဲနေတာဒီလိုသူကပုံစံမှန်သိနေတယ်ဘယ်လိုပုံစံမှန်လဲနောက်တနည်းထပ်ပြောရင်တော့ဟိုတတ်တဲ့တရားဆိုတာဘာလဲအကြောင်းတရားနဲ့တကွာတော့ယုတ်တရားနတ်တရားတွေပဲနာတတ်တဲ့တရားဆိုတာလည်းဘာလဲအကြောင်းတရားနဲ့တကွာတော့ယုတ်တရားနတ်တရားသင်္ခါရတရားတွေပဲနော်တနည်းပြောရင်တော့သမုဒိယသစ္စာတရားနဲ့ဒုက္ခသစ္စာတရားတွေပဲအဲဒီသမုဒိယသစ္စာတရားနဲ့ဒီဒုက္ခသစ္စာတရားတွေကိုသင်္ခါရတရားလို့ခေါ်ပါတယ်။ ਉਹ နဲ့တဲ့တရားဆိုတာလဲဒီသင်္ခါရတရားတွေပဲ။နာတတ်တဲ့တရားဆိုတာလဲဒီသင်္ခါရတရားတွေပဲ။သိတတ်တဲ့တရားဆိုတာလဲဒီသင်္ခါရတရားတွေပဲ။ကုံတတ်တဲ့တရားဆိုတာလဲဒီသင်္ခါရတရားတွေပဲ။ကြောက်မြတ်တဲ့တရားဆိုတာလဲဒီသင်္ခါရတရားတွေပဲဆိုပြီးတော့အတိတ်နာကပိစ္ဆောပံကာလသုံးပါဣဇ္ဇဒဗိဒ္ဒတန်တန်နှစ်ပါးလုံးနဲ့သူကပုံစံမှန်ဝိပဿနာဉာဏ်ဖြင့်ရှုလို့ရနေပြီ။အဲ့ဒီလိုဝိပဿနာဉာဏ်တို့ဉာဏ်ပြန့်ရှိနေတဲ့တော်ကောင်းရဲ့တန်တန်မှပေါ့နော်။ဘယ်လိုဖြစ်မလဲ။ဟိစီဝခောပဏ္ဏနာတနာဓမ္မိနတ္ထေသောစီယကီလမေယပရိဒေဝေယဥရတလင်္ကန္တိယသမောဟအပိစီယဘဒ္ဓမိမေနိသန္တိယကာယေပိဒုဗ္ဗဏိယဩကမေယကမန္တပိနဘုဒ္ဓေယအမိတ္တပိအတ္တမနာအတုမိတ္တပိဒုမနာအတုတိရေစီဝခောငါတိပင်လင်းနတနာတမိပြောက်ပြဲနေတဲ့တရားတိနတ်တိပြောက်ပြဲ၍တောက်ခဲ့သည်ရှိသောသောစီယံဆိုရင်နေခဲ့သည်ဖြင့်ညာအကိလမေယံပင်မှန်၍နေသည်ဖြင့်ညာအပရိနေဝယံငိုကြွေးမိတမ်း၍နေသည်ဖြင့်ညာဥရတလင်ကဏိယံယင်ပစီတိမိတမ်း၍နေသည်ဖြင့်ညာအမမောအပိစီယံပြည့်စွတ်တူဝေခြင်းသို့ရောက်ရှိနေသည်ဖြင့်ညာအအထာထို့သို့ဖြစ်ခဲ့ပါမူဗတ္တမိမေနသရိယဗတ္တမိသမင်းကိုယ်တော်လည်းပဲမင်္ဂတိနသရိယဇလုခြင်းစားခြင်းကအလိုမရှိလျာကာယေမိငါရဲ့ကိုယ်၌လည်းပဲဒုဗ္ဗံနိယံရောစင်းဖောက်ပြန်ပြည့်စည်ခြင်းသည်အကမေယတယောက်ဖြင့်လာလျာဤကမန္တမိလုံငန်းရတုသည်လည်းပဲနဗုဒ္ဓေယမဖြစ်ပေါ်လျာအမိတ္တမိယန္တုတို့သည်လည်းပဲအတ္တမနနှင့်လွန်ဝန်းမြောက်သောစေတရှိကြကိုယ်သည်အတုဖြစ်ကြလေကုန်ရာဤမိဒာမိမိတ်ဆွေခင်မွတ်တို့သည်လည်းပဲဒုမနစီမချမ်းသာကြကုန်သည်အတုဖြစ်ကြလေကုန်ရာဤဤဤသောလျင်ဤပဋိသင်္ဆေကတိညာဖြင့်ဆုသခြင်းပေ၏ဘုဏ္ဏကပြောသလိုပေါ့နော်အတိဏကပြိဿဗံကာလသုံးပါဣဇ္ဇဒဗိဒ္ဒသန္တနှစ်ပါးတည်ရှိနေတဲ့ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ကတွင်တွင်ကြီးဝိပဿနာရှုနေတဲ့ဒီတော်ကောင်းရဲ့တန်တမဒီလိုစဉ်းကျင်တတ်တဲ့ဉာဏ်တွေပေါ်လာပြီဘယ်လိုလဲအိုနဲ့တဲ့တရားကအိုနေတဲ့အခါနာတတ်တဲ့တရားကနာနေတဲ့အခါမင်းတတ်တဲ့တရားကမင်းနေတဲ့အခါကုန်းတတ်တဲ့တရားကကုန်းနေတဲ့အခါပျောက်ပြက်တတ်တဲ့တရားကပျောက်ပြက်နေတဲ့အချိန်ခါမှာငါကဆိုရင်နေမယ်ဝိမာန်နေမယ်ငိုကြွေးမိတတ်နေမယ်ယင်ပတ်စီတိမိတတ်နေခဲ့မယ်ရင်းစွာတဝေချင်းတို့ရောက်ရှိနေခဲ့မယ်ဆိုရင်ဘာဖြစ်မလဲငါဟာထိုးချင်းကမှထမင်းစားခြင်းနဲ့စိတ်ဓာတ်ရင်းမရှိတော့လဲဖြစ်ခြင်းဖြစ်မယ်ငါရဲ့ခန္ဓာကိုယ်မှာရုပ်စင်းနေဖောက်ပြန်ပျက်စီးခြင်းသဘောတရားတွေဟာလည်းသိအောင်လာလိမ့်မယ်လုံငန်းရတဲ့ဟာလဲငါအကြောင်းပြုတ်ပြီးတော့ဖြစ်ကြမှာမဟုတ်တော့ဘူး။ဘာအလုံးမှငါလုံနိုင်မှာမဟုတ်ဘူး။ငါရဲ့ယန္တုတွေကလည်းအလွန်ကျဉ်တ်ပြီးတော့နှက်တဲ့သွားကြလိမ့်မယ်။ငါရဲ့မိတ်ဆွေတွေလည်းငါကိုအကြောင်းပြုတ်ပြီးတော့ရှင်းရှင်းရမှုဖြစ်ကြလိမ့်မယ်လို့သူကဒီလိုဆင်းခြင်းနဲ့အဲဒီလိုဆင်းခြင်းပြီးတဲ့အချိန်ကဘာလုပ်တယ်လဲ။သောနာတနာတမိနာထေနာသောစတိနာကိလမတိနာပရိဒေဝတိနာဥရာတလိကန္တတိနာသမောဟအပိစတိသောတို့သူတော်ကောင်းသည်နတ္တရာဓမ္မပြောက်ပြတတ်တဲ့တရားသည်နတ်ထေပြောက်ပြွေသွားခဲ့သည်ရှိသောနတ်တော်စတိစိုးရင်မှုမရှိနာကိလမတိပင်မမှုမရှိနတ်ပရိဒေဝတိငိုကြွေးမိတမ်းမှုမရှိနတ်ဥရတလေကန္တတိယင်ပါစီတိမိတမ်းမှုမရှိနတ်သံမောအပိသတိပြင်းစွာတဝေချင်းတို့မရောက်ပေအဲဒီလိုစူးစမ်းဆင်ခြင်တတ်တဲ့ဉာဏ်ဤရှိနေတဲ့အတွက်ဒီသူတော်ကောင်းကအိုတတ်တဲ့တရားအိုလာတဲ့အခါနာတတ်တဲ့တရားကနာလာတဲ့အခါသိတတ်တဲ့တရားကသိလာတဲ့အခါကုန်းတတ်တဲ့တရားကကုန်းသွားတဲ့အခါပျောက်ပြက်တတ်တဲ့တရားကပျောက်ပြက်လာတဲ့အချိန်ခါမှာဆိုရင်မှုလည်းမရှိဘူးပင်မမှုလည်းမရှိဘူးစိတ်ပင်မမှုလည်းမရှိဘူးငိုကြွေးမိတတ်မှုလည်းမရှိတော့ဘူးနော်မရှိတဲ့အတွက်ပြင်းစွာတူဝေခြင်းတို့လည်းမရောက်တော့ဘူးပြင်းစွာတူဝေရခါကခုနကပြောတာပေါ့နော်ယုတ်ဒီနန်းနေလဲထွန်းချင်းကမှဖြစ်ပေါ်နေတဲ့ယုတ်ဒီနန်းနေလဲမသိဘူးအကြောင်းတရားအကျိုးတရားလည်းမသိဘူးအကြောင်းတရားနေတဲ့ကဒီယုတ်နန်းတမသင်္ခါရတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေလည်းမသိဘူးဆိုလို့ရှိရင်တော့တူဝေနေတယ်လို့ခေါ်ပါတယ်ခုဒီတော်ကောင်းကတော့တွင်ဝင်မှုမရှိတော့ဘူးဆိုတော့သူကဘာဖြစ်တယ်လဲယုတ်ဒီနန်းနေလဲဟုတ်တယ်မှန်စွာသိတယ်အကြောင်းတရားအကျိုးတရားတွေလည်းဟုတ်တယ်မှန်စွာသိတယ်အကြောင်းတရားနေတဲ့ကဒီယုတ်နန်းတမသင်္ခါရတရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေလည်းဟုတ်တယ်မှန်စွာသိနေတယ်အဲ့ဒီလိုသိတဲ့အတွက်သောတော်ကောင်းရဲ့တန်တမ
ရင်းစွာတို့ဝေခြင်းသင်္ခါရတရားတို့အပေါ်၌အမှန်အတိတ်ဟုတ်တိတ်မှန်စွာမတိခြင်းဆိုတဲ့ဒီတမောဟတရားလွှမ်းမိုးမှုခံရသေးလားမခံရတော့ဘူးအတ္တမောဟတရားကနေရာယူနေပြီအဲ့ဒီလိုနေရာယူတဲ့အတွက်ဘာဖြစ်တယ်လဲအယံဟောဇတိမဟာရဇသုတဝါရိယသဝကအဘုဟိတဝိတံတောကတန်လံယေနဝိတောအတုတဝါပုထုဇနောအတ္တနံယေဝပရိဒါပေတိအတောကဝိတံလောရိယသဝကအတ္တနံယေဝပရိနာပေတိမဟာရဇတကတော်မင်းမြတ်အယံသုတဝါရိယသဝကဤကဲ့သို့အကြမြင်ဘုသူတာဖြင့်ပြည့်စုံနေတဲ့အရိယသရောကောင်းကိုတဝိတံအစိမ့်နှင်းတကဝါသောတောကတန်လံတောကတိဟူသောမြတ်ကြောင့်ကိုအဘုဟိနှုတ်ပဲသူဟူ၍ဩစတိမဟာရဇတကတော်မင်းမြတ်အယံသူတဝါရိယတဝကဤကဲ့သို့အကြအမြင်ဘုသူတ္တရှိသောအရိယတဝကကိုသာဝိတံအစိမ့်နှင်းတကဝါသောတောကတလံတောကတိဟူသောမြတ်ကြောင့်ကိုအဘုဟိနှုတ်ပဲသူဟူ၍ဩစတိခေါ်ဆိုအပ်ပါပေ၏ဒီလိုအရိယတော်ကောင်းမျိုးအကြအမြင်ဘုသူတ္တရှိနေတဲ့ဒီလိုအရိယတော်ကောင်းမျိုးကိုအစိမ့်နှင်းတကဝါသောမြတ်ညာကိုနှုတ်ပဲနေတဲ့ပုဂ္ဂိုလ်ကိုခေါ်ဆိုနိုင်ပါတယ်ဘာဖြစ်လို့လဲရေနာရင်အစိမ့်လူထသောမြတ်ဖြင့်ဝိတောအစုခံရသောအတုဒ္ဒဝါပုထုဇဏောအကြအမြင်ပုထုဒ္ဒမရှိတဲ့ပုထုဇဉ်ကမိုက်တတိပတ္တနံယေဝမိမိကိုယ်ကိုပင်ပရိဒါပေတိပုထေဝချင်းမှပူလောင်စေတတ်၏။ဘာလို့လို့တောကတိဟုသောမြညောင်ဖြင့်အစုခံနေရတဲ့အကြအမြင်ပုထုဒ္ဒမရှိတဲ့ပုထုဇဉ်ကမိုက်တကြတော့ဘာဖြစ်လဲ။ဒီတောကတိဟုသောမြညောင်ကြီးဝင်ဆုလိုက်တဲ့အချိန်ခါမှာမိမိကိုယ်ကိုမိမိထေဝချင်းပူလောင်စေတတ်တယ်။ကိုလိုက်တာအကြီးကျယ်ပဲနော်။အတောကောဝိတ္တလောအရိယသဘကောအတ္တနံယေဝပရိနိဗ္ဗာပေတိအတောကောစွရင်မှုမရှိသောဝိတ္တလောအစိမ့်လုထရဲမြညာကိုပဲနှုတ်နိုင်တဲ့စွမ်းအားရှိသောအရိယသဘကောအရိယသဘကတိအတ္တနံယေဝမိမိကိုယ်ကိုပင်လင်ပရိနိဗ္ဗာပေတိကိရိတာအပုမိတို့မှငြင်းအစေတပါပေ၏ဒီလိုစွရင်မှုလည်းမရှိဘူးအစိမ့်လုထတဲ့သောကတိဟုသောမြညာကြီးကိုလည်းနှုတ်ပဲနိုင်တဲ့စွမ်းအားရှိနေတဲ့အရိယသဘကောသည်မိမိကိုယ်ကိုပင်လျင်ကိရိတာအပူမိတွေမှာငြိမ့်အေးစေတတ်တဲ့တော်ကောင်းဖြစ်ပါတယ်ဆိုပြီးဒီလိုဟောတယ်နော်ဒီအစိမ့်လွတ်ထားတဲ့မြားကြီးကိုဘယ်လိုနှုတ်ရမလဲယုတ်ဒီနန်းလေးဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာသိအောင်အကြောင်းတရားနေနဲ့ကွာဒီယုတ်နန်းတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုဟုတ်တိုင်းမှန်စွာသိအောင်ကြိုးစားရတယ်ဘယ်မှာကြိုးစားရမလဲအိစ္ဆဒမှန်လဲကြိုးစားရမယ်ဘိဒ္ဓမှန်လဲကြိုးစားရမယ်အတိတ်မှန်လဲကြိုးစားရမယ်ပစ္စုပ္ပန်မှန်လဲကြိုးစားရမယ်အနာဂတ်မှန်လဲကျူးစားရမယ်နော်အတိတ်နာကပြစ္ဆောပံကာလသုံးပါအစ္ဆဒဗိဒ္ဓသန္တနှစ်ပါအတွေ့မှာတည်ရှိနေတဲ့ဒီယုတ်နန္တမသင်္ခါရတရားအကြောင်းတရားနေနေပါတော့ဒီယုတ်နန္တမသင်္ခါရတရားတို့ရဲ့အနိစ္စအကျဉ်းဒုက္ခအကျဉ်းအနတ္တအချက်တွေကိုဝိပဿနာသမ္မာတ္တိဉာဏ်ဖြင့်အချက်ကြကြလင်းလင်းထင်ထင်သိမြင်အောင်ကြည်ညာချက်ကိုပွန်မြတ်အထုတ်ပါထို့ကဲ့သို့ပွန်မြတ်အထုတ်နေတဲ့ပုဂ္ဂိုလ်သည်မောဂတိဟူသောမြတ်ညောင်းကိုနှုတ်ပဲနေတဲ့ပုဂ္ဂိုလ်သာဖြစ်တယ်အဲဒီလိုပုဂ္ဂိုလ်သည်မိမိကိုယ်ကိုထင်ဝန်းကျင်မှမပူပန်ရအောင်ကိလေသာအပုံမိတွေကိုငြင်းအောင်ငြင်းရတဲ့သရောကောင်းတာဖြစ်ပါတယ်ဆိုပြီးတော့ဒီလိုဟောတရားကတော့မဆုံးသေးဘူးနော်တရားကလည်းဟောကောင်းမှုရပါတယ်နော်အဲဒီတော့အဲဒီလိုဟောမိတဲ့အချိန်ကမှရှေ့သူကဗာဆက်လေဣမာနိကောမဟာရဇပင်စာအလမဏိယာနိဌာနာနိသမဏိနာဝပြမဏိနာဝဒေဝိနာဝမာရိနာဝပြမုနာဝကိနာစီဝလောကတမေမဟာရဇတကတော်မင်းမြတ်ဣမနိခောပင်စာဌာနနိဤငါမျိုးသောအရာဌာနတို့ကိုဟောတတ်တဲ့တရားနာတတ်တဲ့တရားသိတတ်တဲ့တရားကုံတတ်တဲ့တရားရောက်ပြတတ်တဲ့တရားပေါင်းလိုက်တော့ဘယ်နှခန်းလဲဘာဌာနနော်မဟာရဇာတကတော်မင်းမြတ်ဣမနိခောပင်စာဌာနနိဤငါအရာဌာနငါမျိုးတို့ကိုသမဏိနာဝသမဏတိသော၎င်းပြမဏိနာဝပြမဏတိသော၎င်းဒေဝိနာဝနတ်တိ၎င်းမာရိနာဝမန္တတိ၎င်းပြမုနာဝပြမတိ၎င်းကိနစီဝါမြည်သူတစုံတို့မြလောကသမိုင်းလောကက၌အလဘဏိယာနိမယအမယနိုင်ပါကုန်လောကမှာဘယ်လိုမှမယနိုင်တဲ့တရားဘယ်နှမျိုးရှိလဲ၅မျိုးပါတယ်လေဩနတ်တဲ့တရားကိုမဩပါစေနဲ့လို့မယနိုင်ဘူးနော်နာတတ်တဲ့တရားကိုမနာပါစေနဲ့လို့တောင့်တရင်တောင့်တတဲ့အတိုင်းလည်းမယနိုင်ဘူးသိတတ်တဲ့တရားကိုမသိပါစေနဲ့လို့တောင့်တရင်တောင့်တတဲ့အတိုင်းမယနိုင်ဘူးကုန်တတ်တဲ့တရားကိုမကုန်ပါစေနဲ့လို့တောင်းတရင်တောင်းတာတဲ့အတိုင်းမရနိုင်ဘူး။ရောက်ပြတတ်တဲ့တရားကိုလည်းမပြောက်ပြပါစေနဲ့လို့တောင်းတာခဲ့ရင်တောင်းတာလို့ရမလား။မရနိုင်ဘူးဆိုပြီးတော့ဒီလိုဟောပြီးတဲ့အခါကျတော့မှဂါထာလေးတွေနဲ့ဆက်ပြီးတော့တရားဟောပါတယ်နော်။နသောဇနာယပရိဒေဝနာယအထောဒလဘအပိအပကောပိ
သောသံတမေနဒုက္ခိတဝိဒိတဝပစ္စတိကအတ္တမနာဘောတိသောသနာယဆိုရင်ပူဆွေးခြင်းဖြင့်၎င်းပရိဒေဝနာယကိုကျွေးမိတမ်းခြင်းဖြင့်၎င်းဣဒံဤလောကနှင့်အပကောပြီးအနည်းငယ်များသည့်ဖြစ်သောအထောအကျိုးစီးဘကအပိတကယ်စီစဉ်အဖြစ်နတ်လာပါမရအာမရနိုင်ပေစဉ်းစားကြည့်တာနော်ဆိုရင်နေခြင်းဒီဟုသောအကြောင်းကြောင့်ငိုကြွေးမိတမ်းခြင်းဒီဟုသောအကြောင်းကြောင့်ဒီလောကမှာအကျိုးစီးဘတစ်ခုရရှိတယ်ဆိုတာတစုံတစ်ခုသောအကျိုးစီးဘဆိုတာနည်းနည်းလေးမှမရှိပါဘူးမှန်လားမှန်လားမှန်နေတယ်နော်သောဇန္ဓမေနဒုက္ခိတဝိဒိတဝပစ္စတိကအတ္တမနာဘုံတိသောဇန္ဓမေနသောဇန္ဓံဆိုရင်ပူဆွေးကိုကြွေးလျက်ရှိသောဒုက္ခိတံကိုဆင်းရဲခြင်းဆင်းရဲခြင်းသို့ရောက်ရွေ့နေသောအေနံထောတတ္တဝါကိုဝိနည်းတဝါသိရှိကြရကုန်သည်ဖြစ်၍ပစ္စတိကယံသူတို့သည်အတ္တမနာနှင့်လောဘမျိုးသောစိတ်ဓာတ်ရှိကြကုန်သည်ဘုံတည်ဖြစ်ကြလေကုန်၏။ဆိုရင်ချင်းဖြင့်သောလကောငိုကြွခြင်းဖြင့်သောလကောဒီလောကမှာအကျိုးစီးပွားတစုံတရာကိုနည်းနည်းလေးမျှတော့လည်းပဲရတယ်ဆိုတာတကယ်စင်စင်အဖြစ်မရှိပါဘူး။ဒီလိုဆိုရင်နေတဲ့ပုဂ္ဂိုလ်ကိုစီရခြင်းစင်စင်ခြင်းသို့ရောက်ရှိနေတဲ့ပုဂ္ဂိုလ်အကြောင်းကိုယန္တုတွေကသိကြပြီဆိုရင်အဲ့ဒီယန္တုတွေကအလွန်နှင့်လောဘမျိုးကြတယ်။ကောင်းတယ်ဒီကောင်မသေးပြည့်စီ။ဟောမဖြစ်ဘူးလား။ဟုတ်လားဒီလိုချင်းနေဟမ်ဟင်းဒီကောင်မခံမလို့တင်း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 နဲ့တင်းကံပဲဟုတ်တယ်မဟုတ်လားဝန်တာကြတယ်တဲ့ဒါနဲ့တော့ဒီလိုချင်းနေဝန်တာတက်ကြလားဒကာကြီးတွေရောမကင်းသေးဘူးနော်ရာဂမကင်းသေးဘူးဆိုရင်ဒေါသမကင်းသေးဘူးဆိုရင်မောဟမကင်းသေးဘူးဆိုရင်မာမနတွေမကင်းသေးဘူးဆိုရင်ဒီစိတ်ဓာတ်မျိုးစလားရှိတတ်ပါတယ်နော်အလုံးဒီစိတ်ဓာတ်ကင်းနေတယ်လို့ဘုန်းကြီးမဆိုလိုပါဘူးတော်တော်တော်ကောင်းတို့ထားကြည့်ရမယ်စိတ်ထားကိုခေါ်နေတာနော်ဒါကြောင့်ယန္တုတွေဝမ်းမြောက်တဲ့လုပ်ငန်းရမျိုးကိုမပြုတ်လို့တင်ပါဘူးလို့ဒီလိုပြောခြင်းနဲ့စကားပါဘာဖြစ်လို့လဲရှင်းမင်းဆိုတာကယန္တုတွေဝမ်းဝမ်းလည်းမနေဘူးလားဝမ်းဝမ်းလည်းနေတယ်